အယယဓမ္မရံတိမဂ္ဂယိတာကျောင်းတည်းကြီးတွင်ရှိသစ္စာဉာဏ်ယောမဟာသာသနာဓမ္မဗိမာန်တော်ကြီးအတွင်၌ဤကျောင်းလိုက်တာကြီးဦးစီဗရဏနာယကဆရာတော်ဘုရားကြီးအားအမှုပြု၍ဤကျောင်းလိုက်တာတွင်တရင်သောဆံပြောမွေးလျော်တော်မူကြကုန်သောတန်ဃာတော်ရှင်သူမြတ်များဘဂုံမြို့လေးပြန်လေးရတော်၌တရင်သောဆံပြောမွေးလျော်တော်မူကြလည်းရဲ့ပရိယပရိပတ်သာသနာတော်ဝန်နှဖျားတော်ကိုစူးစမ်းမယုံပွားများအထုတ်တော်မူကြသည်ဆရာတော်တန်ဃာတော်ရှင်သူမြတ်တို့၏ဘောရိတ်ကံဤမေတ္တာဤဩဝါဒဤတို့ကိုခံယူပြီးတော့ဘဂုံမြို့မြို့မိမြို့ဖာယမေယပဂုံတိရှိသူချင်းပင်အပေါင်းတို့နှင့်ဆန္ဒကဆန္ဒမအလူတကလူအမကျောင်းတကကျောင်းမဘယတကဘယအမစေတနာရှင်ကုသိုလ်ရှင်စန္ဒယကတယကမအပေါင်းတို့ဤပစီလေးပါထောက်ပံ့မုံသာသနာပစ္စယနုကဟောခံယူပြီးတော့ဓမ္မရတိမဂ္ဂဝိပဿနာသစ္စာဓမ္မသဘင်ဖြစ်မြောက်၏အလုံးမှုဆောင်ကောမဒီလူကြီးမြတ်များမှဥဆောင်ပြီးတော့နိဗ္ဗာန်ကုသလဌာနယသပံသင်ဝင်လူရှိကြီးများနှင့်တိချလူရှိကြီးများဝေယဝဆာလူငယ်မောင်မယ်အပေါင်းတို့လောဟာဒါနကိုခံယူလည်းရည်ပြည်ရင်းဒီပါကမ္ဘာသာသနာ့ရွှေချုံဓမ္မရတ္တိဆရာတော်ဘုရားကြီးကြီးဥဆောင်စေတညောချမှုဩဝါဒတော်များနဲ့ဒီရှင်တော်မြတ်ဗုဒ္ဓဝန်တော်မူခြင်း2600နှစ်ပြည့်ကစုံလာပြီဗုဒ္ဓနေ့အချိန်အမှန်ဓမ္မဖြင့်ပူဇော်ခြင်းဓမ္မရတ္တိနာယကချုပ်ဆရာတော်ဘုရားကြီးကြီးတတော်54နှစ်ပြည့်ဝိဇာတမွေးနေ့မင်္ဂလာပူဇော်ခြင်းမင်္ဂလာဖြာဖြာနေ့124ချိန်မြောက်ကစုံလာပြီဗုဒ္ဓနေ့စုပေါင်းတော်ဘာရဟန်းကံရှင်ပြွေးဝဲနေ့ဆယ်ရက်အတိတ်တန်နေ့ညာအလုတ်တန်အလုံးမေအထူးတရားစကံပွဲကြီးယနေ့3ရက်မြောက်သောနေ့ဤ3ရက်မြောက်သောနေ့ပေါ်ဤနေ့လည်းပိုင်းတနာရီချိန်မှ2နာရီချိန်ထိတရားစကံဝင်တန်ဃာတော်ရှင်မြတ်များနဲ့မိဘညီကောင်မောင်နှမစီတော်မျိုးတော်ယောဂီတော်ဇေယအပေါင်းတို့အားဦးဇင်းများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒာနဝကတန်ယုပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနဲ့သစ္စာတန်ယုပါဠိတော်ဓမ္မသင်္ကတိပါဠိတော်ခန္ဓာဝကတန်ယုပါဠိတော်နဲ့ဝေဒောနိမတက္ကနာနဲ့မဟာဒီကမာတတိပဌံပါဠိတော်မေဂလသုတ်ပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်ခန္ဓာဉာဏ်ရောက်ဒိဋ္ဌိပြာပရိစ္ဆသမုပ္ပါဒ်သင်္ဍန်တရားတော်နဲ့အရှုကံနဲ့အရှုဉာဏ်သင်္ဍန်အမတ်သုံးတရားတော်ဤတရားတော်ရှိဟုမောကြအသိဒီမနာချကြသည်မည်သစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနဲ့သိမြင်တော်မူသောသုံးလောကထွတ်ထားတပည့်ညူမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုဏ်တော်အာယုညွတ်ပေတော်နမောတတသုံးခြင်းဖြင့်ညီညာဖြတ်ပြရာရှိကုကြောကြပါစုနမောတင်ဟုတ်တော်မူခဲ့သောဘုလားနှံရှာလင်္ကာသောဘုကိုညညာဖြတ်ပြရပြုပတ်ပူဇော်ပြီးတရားပေါ်ရင်စားလိုက်ကြရအောင်ဘုလားနှံရှာလင်္ကာသာဓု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 
ဒီနေ့ချက်ချာမြတ်တာတော်အိရာဘုရှေဆေချာတာတို့ထိုင်ပြီးဝါကြရတဲ့တော်တရားဓမ္မများကိုအာယုဒဝါစီလိုသွားပြီဆက်လက်နိုင်မသားကြီးညိုနိုင်ကြပါပြီတို့အားလုံးအမိဘကြီးကိုမောင်နှမဆေတော်မျိုးတော်ယောဂီတော်ဆရာပေါင်းတို့ခန္ဓာဉာဏ်ရောက်ဒုတိယ ရိစ္ဆာန်သမောပ္ပအလုတ်စင်တရားတော်ကြီးတွေကိုကျေးဇူးတော်ရှင်ဓမ္မရတ္တိဆရာတော်ဘုရားမှာပဋ္ဌာန်းကျမ်းဒေသနာတော်မြတ်တဲ့လျော်ကြီးစွာအလုတ်တန်လုံးပြီးစတရားရှင်ဒီနေ့ကိုလေ့ကျင့်တိုင်တိုင်ဆရာတော်ဘုရားကိုယ်တိုင်ခန္ဓာဉာဏ်ရောက်ပြုပဒနာလုတ်တင်တရားတော်တွေကိုတရားတော်နေ့စဉ်နေ့စဉ်မဟုတ်လားဟုတ်လားဟုတ်ပါဘူးအလုတ်လုတ်တဲ့နေရာမှာတရားတော်ဦးဇင်းတို့အခြေခံဖောင်ဒေးရှ
Nadakua, Low Sound, Nadakua, Isn't it? Ye German, Sura, Zeno, Disney, Yonder, Lagam Hopa. Yazana, when a year jetty, the only, Taya Lujalo, Layo, Atocha, Yopan Lujalo, Disney, Disney, the only, no, only a Jiduji, Sarabia, could I? Sigan jet in a pata, you know. Need I, they are with Pida and Pida. Oh, I don't, the baby, Pila. I don't be other than say, Yogi do, seek any, I'm a damn piano. No? Yazan went at home, Yogi, you know the Yogi, so my actor or cut it, with a cheat. Then in church, with a no pushing and something, you know, kindly surrender on Yogi with deep beaver. Oh, how much I get Yogi, a bolulu, outlulu, outlulu, a bolulu, ne? They are trying to change in Kimboning and Lundlone. Are you Lund? And you can have a good Nanaya being choked them and not a time when we're being. About that, Alulu, Absent Alulu. I want China Yogi, a Jama Ibagalu China, who's an old Saravia over that time, Nagasia, Saramiaga, Songbiz and Pirate, Jama Ibagami, Tanguya. She was going at the Lamelaro. อ่าวันไทม์เองหลุดซ้นเพชรชายเลยอ้าวมาเวไทม์เตียนไทม์เองเจ้าโลชิงขึ้นมาเรียนลุ้นๆนี่ตะคาแลหมอนะคาแลหมอบ่มาชื่อออกมาสิกันบ่ชื่อออกมามะนักก็สรุปว่าอ๋อว่าซ้นหมอดนามาแลไม่เปียวล่ะเปียวล่ะสิกันเป็ดตาก็ยอกีนี่นามแต่ดอกธรรมะแลเตียนามแต่ดอกหอบล่ะอะแล้วก้องๆเปียวไม่ได้สู้ๆเว้ไก่ ကိုယ်တူတယောက်တည်းရဲ့စီးပြက်ကံပြက်အနေထားကြောင့်ရိတ်သားရဲ့တစ်ခုလုံးစိတ်နှောင့်ရှက်ဖြစ်တရားမကောင်းဘူးတော့ဟုတ်ကဲ့လားတကယ်လို့ဘုန်းကြီးတို့ကြည့်နေတာလည်းမကောင်းဘူးเนาะတရားချင်းတစ်ချင်းတစ်ချင်းကိုတို့ရေးတမ်းမှုတွေယူလာတယ်ဒီမှာရောင်းလဲလုံးဝယူဝင်ပေးမထားဘူးခြေတမ်းဖို့ပြည့်တဲ့ခါကျတော့ထိုင်တဲ့ခင်းဖို့နံပါတ်ဒီကနေ့ညယောဂီဆောင်တွေကိုကျွန်တော်လိုက်ဆက်မှာဖြစ်ပါတ
ကျောင်းဓမ္မဂရိကစရုပ်ကိတရယောဂီတို့ဒီဂရိညာနဂါစရုပ်ပြန်၄ပါးပေါင်းပြီးတော့ယောဂီဆောင်တွေကိုဝင်စက်မှာဖြစ်ပါတယ်။နောက်ပြီးတော့ဓမ္မစားတဲ့နေရာရှင်းရောက်တဝိုင်းပြအောင်ထိုင်လို့ဩဝါဒပေးတဲ့ဘာဝလာပါ။အာရယာယောဂီတို့အဖို့အပေါင်းနဲ့မှထိုင်တယ်နော်။မရအောင်တော့ဝင်ဝင်ကြည့်တယ်ယောဂီတို့တော်တော်လေးကိုစံပြီးမြို့သားနဲ့မြို့သမီးမြို့သားယောဂီတွေကညှိတခါပြော အနောက်ကဟာရီကတော့ဆုံးမရခက်။ညင်းနေကြ။ဘောပါဒလား။ပါပါဒလား။ကလေးတွေဆိုလဲဒုံးနဲ့ရိုက်ရသေးတယ်။ဟုတ်ပါဘူးကတော့အဲ့တော့နေတဲ့နေခင်တရားထိုင်ခြင်းတရားခြင်းကိုမှန်မှန်တတ်ပါ။အင်္ဂလန်ဆောင်မှာယောဂီတယောက်ကျန်တယ်လို့သတင်းရ။နာမည်တွေပါတတ်ပြောင်းတော့ကော။အဲ့တော့နေမကောင်းလို့ကျန်ခဲ့တယ်အင်္ဂလန်ဆောင်ထဲမှာ။ နေမကောင်းလို့ကြံခဲ့တယ်ပြောနေမကောင်းလို့အဲ့ဒီအင်္ဂလန်ဆောင်ထဲမှာနားနေရမယ်လို့ဆရာတော်တွေမိန့်ထားနေမကောင်းရင်အဲ့ဒီအင်္ဂလန်ဆောင်နားနေဆောင်တော့ခတ်စီကံနဲ့လာနေကြားရနော်ပါပါဆီးပြကံပြရမလားမရပါဘူးဗျာယောဂီတို့ယောဂီတို့ဒီလိုမလုပ်ပါနဲ့ဆိုရင်တော်တော်တို့ကလေစပင်းချားကိုပြောင်း
အလုံးနဲ့မချိုးနဲ့မကုန်းနဲ့ဒီလိုမှရအဲ့လိုပဲကြိုင်မှဖြစ်တရားစကားလာဝင်တာတခြားလူချင်းလို့လားတရားလူချင်းလို့လားတရားလူချင်းလို့ပါဗျာအဲ့မဲ့ရိတ်သားဆိုပြီးတော့ကိုယ့်အင်ကိုယ့်ရလို့နေချင်းတယ်လို့နေလို့ရမှာမဟုတ်ပါဘူးဗျာအချို့ယောဂီတွေအပြန်ထွက်တယ်လို့လည်းကြားတယ်နောက်တစ်ခါကြာရင်အိယာနေပြီးတော့ကြောင်းတရားစကားပဏ္ဍရက်ဆေးရပါဗျာဒီဆေးရထမ်းမှာဒီကနေ့မှ3ရက်မြောက်ပဲရှိသေးတယ်ဘုံဘုံလို့နိုင်ငံကျုပ်ဆရာတော်ဗျာနဲ့ဓမ္မဂရိကတွေဩဝါဒစီကံအချင်းချင်းပြောနေရတာဟုတ်ကောဘောပါလားပါပါဗျာဘုရားဘုံလို့တက်လာတော့ဘောရှိစိတ်ကိုပျောက်သွားတယ်ဟုတ်ပါဗျာကြည်မောင်သုံးချက်တန်းချိုးလင်ခန္ဓာကိစ္စယောဂီပြင်တခါပဲရတယ်ဒုံရင်ကဒုံရင်ကြည်မောင်တစ်ချက်ခောက်ပြီးရှက်တတ်ရင်ဝေမလာနဲ့တပါရောဟုတ်လားတရားဝင်ဓမ္မဂရိကပြန်မမရောက်လဲရောက်ပါပါဗျာအောက်ကယောဂီကဘုမလာတော့ရှိတယ်ဘောပါလားပါပါဗျာအောက်ကောင်းပြီအဲ့တော့ရည်ရချက်မှန်မှန်နဲ့လှုပ်လို့ဘုမလိုလားလိုလားပါပါဗျာပြတော့ဒီမဟုတ်ဘူးမကြော်နဲ့လို့ပြောတာမိသားယောဂီကြီးเนาะလမ်းလျှောက်ဆင်းလို့ရှိရင်ဒီမှာအောက်မှာမဟုတ်ဘူးရှိတယ်ဟုတ်လားအဲ့ဒီမဟုတ်ဘူးကိုကြော်ပြီးတော့ပြန်မထွက်နဲ့ထွက်တော့တွေ့ရင်အဲ့ဒီယောဂီအိုက်နာနဲ့ထိုင်ထားအခါနေရာလောက်အောင်တတိရှိထွက်စားယောမယံကောက်ကကပ်ပြီးတော့လွတ်ပြပလိုက်အဲ့လိုပါရတတိရိအဲ့လိုမလွတ်မှန်းနဲ့တော့ဟိုမှာဘိုင်းကြီးပြောတာလဲလေချောင်းကအာပေါက်တော့လူလူချင်းဆိုယောဂီတော့မကြောက်ချင်ဟုတ်ပလားကကောင်းပြီ။ဘုံမဲ့တရားတော်မရောက်တော့ပါမသိ။နောက်တစ်ခါစီးပြက်ကံပြည့်ဆိုရင်ဘုံဘုံတို့ကယောဂီတို့ကိုနော်ကြောင်းရဲ့စီကံတိုင်းအေးယူမယ်ဆိုတဲ့အကြောင်းထပ်မံပြီးတော့သတိပေးပါလေ။ကောင်းပြီနော်။အဲ့တော့ပြန်ပြောမယ်။အောက်မှာထိုင်တဲ့ယောဂီတွေဘုံဘုံတို့ခဏလေးလိုက်စစ်မယ်။ကျမ်းမာရေးကောင်းတဲ့ယောဂီတွေဓမ္မတော်ပဲတက်ပါ။တော်လွယ်လွယ်ကူကူအပေါ်တက်တာလွယ်လွယ်ခဲ့ကြတော့အပေါ်ကယောဂီပေါ့။အောက်ကကြည့်လို့လည်းအောက်ကယောဂီပေါ့။အဲ့တော့ကျန်တော့မှစီကံတင်းတင်းကြီးဆရာတော်တွေကဘယ်လိုက်ရှာလို့စတာမှာ၃လေးကရှိလားတိုက်တာဘုန်းကြီးတို့ဟုတ်ပြီနော်အဲ့တော့အောက်မှာထိုင်လို့ကျမ်းမာရေးကောင်းတဲ့ယောဂီအောက်မှာထိုင်လို့မရဘူးကျမ်းမာရေးတကယ်မကောင်းတဲ့ဘုန်းယောဂီတွေဘုန်းတို့ခွင့်ပြုချက်ပေးထားတယ်ဟုတ်လားဟုတ်လားဟိုနှစ်နိုင်ခွဲနဲ့သုံးနိုင်ခွဲထိုင်နေဆိုထိုင်တာလဲတရားထိုင်တာလားအောက်ကကြည့်ရင်တော့အောက်ကဘဝကကြည့်တော့အောက်ကယောဂီပေါ့အောက်ကကြည့်ရင်တော့ဘဝကယောဂီပေါ့တောင်လုံလုံမြောက်လုံလုံနဲ့မြောက်ကြီးတက်ကန်လွတ်နေတဲ့ယောဂီတွေအများကြီးတွေ့တယ်ကြားရမလားကြားရပါဗျဒါကိုအကြောင်းကိုသိပေါ့ကဲကောင်းပြီတရားစကားနဲ့ဝင်ကြတယ်တရားလို့တင်အထုတ်ကြတယ်ဆိုတော့ယောဂီတို့ဘာလို့ခြင်းလို့လဲတရားလို့ခြင်းလို့ပါဗျာနိဗ္ဗာန်လို့ခြင်းလို့နိဗ္ဗာန်စာရည်လွယ်တာလို့ဘာလို့ခြင်းလို့လဲနိဗ္ဗာန်လို့ခြင်းလို့ပါဗျာနိဗ္ဗာန်ဆိုတာဆူတောင်းနဲ့ရမှာလားကြည့်ယူမှာရမှာလားကြည့်ယူမှာရပါဗျာကျင့်တော့ကျင့်နေတာပဲနော်ဘာတွေကျင့်မှလည်းမသိဟုတ်လားယောဂီတို့အဲ့တော့ကောင်းပြီအနာမတကတန်တရာလည်းရှောက်ပါသစ္စာမသိကြတာဘယ်သူလဲအဝိဇ္ဇာသစ္စာမသိကြတာဘယ်သူလဲပြိလို့ခဲ့တာကသင်္ခါရဝိဇ္ဇာပစ္စယသင်္ခါရသင်္ခါရကြောင့်ဘုခန္ဓာမတပိုင်းရအာနိကတရားပြန်တွေးတာမှတ်နော်အဲ့ဒါအဲ့ဒီခန္ဓာငါးပါးတရားလို့ပရိစ္ဆေသဘောကဘယ်အကွက်မှာအကြောင်းတရားလားကျိုးတရားလားအောင်ဆွဲကြည့်ပါသစ္စာအများဖြစ်စင်လားခန္ဓာဖြစ်စင်လားဘုရားနဲ့ကသစ္စာနဲ့ကုတ်တကယ်နဲ့လေးခုအလွာတရောင်းတို့ကြည့်စမ်းအတိတ်တော်ကတရောင်းတို့ဘယ်လိုလဲသစ္စာမသိကြတာဘယ်သူလဲဝိဇ္ဇာသစ္စာ၄ပါးကိုမသိတာဘယ်သူလဲဝိဇ္ဇာဒါလည်းလည်းမေးတော့တယ်လို့မေးတာဓမ္မစကြာမှာမပြောလဲဒုက္ခအညာဏ်ဒုက္ခသမုဒိအညာဏ်ဒုက္ခနိရောဓိအညာဏ်ဒုက္ခနိရောဓဂါမိနိပရိပရာယအညာဏ်စာတာပြောတယ်ဒုက္ခအညာဏ်ဆိုတာတရောင်းတို့စင်ရဲ့ချင်းကိစ္စကိုမသိတာဝိဇ္ဇာစင်ရတာမသိတာဘူးလေဒုက္ခသမုဒိအညာဏ်နဲ့စင်ရဖြစ်ကြောင်းကိုမသိတာဘူးလေအဝိဇ္ဇာတရောင်းတော့တော့ဒုက္ခနိရောဓိအညာဏ်နဲ့စင်ရချုပ်ငင်းရကိုမသိတာဘူးခေါ်မလဲအဝိဇ္ဇာနောက်တစ်ချက်ကစင်ရချုပ်ရချုပ်ကြောင်းအချက်ကောင်းကိုမသိတာပါလေအဝိဇ္ဇာအဲ့ဒါကိုတရောင်းတော့ဘုန်းတော်ဟာအလွယ်လေးပြောတော့သစ္စာလေးချက်အမှန်မသိတာပါလေအဝိဇ္ဇာသစ္စာလေးချက်အမှန်မသိတာဘူးလေပြုလုပ်တာကသင်္ခါရသစ္စာမသိတာကပြုလုပ်တာကဝိဇ္ဇာပစ္စယပါအဲ့ဒီသင်္ခါရထဲမှာဘယ်သူတွေရှိလဲကုသိုလ်ရယ်အကုသိုလ်ရယ်အေးရပြောဘယ်သူလဲဆိုတော့ကုသိုလ်ရယ်အကုသိုလ်ရယ်အဲ့တော့ကျွန်တော်တို့ဘုန်းကြီးတို့အခုကြည့်ရအောင်အနာမရကသာသနာ့ရှောက်မှာသစ္စာမသိသစ္စာမသိဒီလိုပဲပြီးကြတယ်အဲ့ဒီကနေ့ဘေးကွန်းလေးကကျွန်တော်တို့တမျိုးပြောင်းပြီးတော့နေမှာအတိတ်တုန်းကလည်းကျွန်တော်တို့ဘုန်းကြီးတို့ကခန္ဓာဘဏ္ဍပါးရပါပါပါနာမရလို့တော့လူဖြစ်ခဲ့တယ်နတ်ဖြစ်ခဲ့တယ်ညီမဖြစ်ခဲ့တယ်ရှင်မင်းဖြစ်ခဲ့တယ်လို့ကိုယ်ဘဝကိုပုံသင်ကန်းချက်ပြောလို့ရလားမရပါဘူးအဲ့ကြောင့်လဲကျွန်တော်တို့ဘုန်းကြီးတို့ကအတိတ်ဘဝကိုမှမသိတာ
ဟုတ်လားဘောခန္ဓာရခဲ့တာတော့မသိကြဘူးလားမသိပါဘူးအတိတ်ဘဝကိုတော့တရားတော်ဘုရားဘယ်ဘုံဘယ်ဘဝလို့သိရလားသိပါဘူးအဲ့ဒါမှတ်ပါအဲ့လိုအတိတ်ဘဝကိုမသိတာအဝိဇ္ဇာဇာမနောတိတ်ဘဝကိုမသိတာပါလေလေမသိပါဘူးအဲ့ဒီပစ္စုပန်ခန္ဓာမှာတပါးရာအာလုံးတက်တက်ကြွကြွပြောပါတယ်လေဝိညာဉ်ဝိညာဉ်ဝိညာဉ်အဲ့ဒါနဲ့ပေါင်းပြီးတော့ဒီမှာတဏှာရဲ့ဥပါဒဏ်ရဲ့ကမ္မဘဝရဲ့ပြန်ပြောပါဦးဗျာတဏှာရဲ့ဥပါဒဏ်ရဲ့ကမ္မဘဝတဏှာနဲ့ဥပါဒဏ်ဆိုတခြားလားကိလေသာလားကိလေသာပါအဲ့ဒါတော့ဘုရားတို့အာလုံးကဘယ်ဘာသာဝင်နေပါလဲဘုရားဘာသာဆိုတော့တို့ဒါနအမှုတွေရံဖန်ရံခံမလုပ်ဘူးလားတိလလည်းတခါတလေမစတည်ဘူးလားဟုတ်ပါဘူးဒါနတိလလည်းဘယ်တော့မှစောက်တည်စောက်တည်တော်တော်တို့သစ္စာမသိတဲ့အဝိဇ္ဇာတဏှာဥပါဒံခံနေတဲ့အတွက်တို့လုံနေတဲ့ကမ္မဘဝပစ္စယံဆိုတဲ့ကံတရားမှာတတော်တို့ကုသိုလ်ရဲ့အကုသိုလ်ရဲ့ဘယ်ဟာများလဲကုသိုလ်ကနည်းနည်းအကုသိုလ်ကများများအေးပြောကုသိုလ်ကနည်းနည်းအကုသိုလ်ကများလောက်ဘူးလားလောက်သလားလောက်ပါဘူးကုသိုလ်နဲ့အကျိုးပြီးတော့လူပြည်နတ်ပြည်ဓမ္မပြည်ကုသိုလ်နဲ့အကျိုးပြီးတော့ဘာလဲအာကုသိုလ်နဲ့အကျိုးပြီးတော့ငရေတလိဆန်ပိတ္တာအတုရကေဘဏ္ဍဘုံလဲ32ဘုံအာလုံးပေါင်းတော့ဘဏ္ဍဘုံလဲ32ဘုံအဲ့ဒါကျွန်တော်တို့ဝေတော့အာလုံးကကံလန်းကလာရတဲ့အတွက်ကံလန်းကိုပြန်သွားမယ်ဆိုရင်32ဘုံသွားမှာတော့သိကြတယ်တိုးတော့ဘယ်ဘုံဘယ်ဝန္ဒနာရောက်မယ်လို့သိရလားသိပါဘူးအဲ့ဒါလို့မသိတာဘူးအနာဂတ်ဘဝခေါ်တယ်အဲ့လိုမသိတာဘာခေါ်လဲအနာဂတ်ဘဝကိုမသိတာဘာခေါ်မလဲအဝိဇ္ဇာအဲ့တလုံးနဲ့ပဲเนาะပြန်ပြောမယ်အတိတ်ဘဝကိုမသိတာပါလေအနာဂတ်ဘဝကိုမသိတာလေအဲအဲ့ဒီနှစ်ခုပေါင်းပြီးတော့အတိတ်အနာဂတ်ဘဝနှစ်ခုပေါင်းပြီးတော့မသိတာဘယ်သူလဲလေဝိဇ္ဇာမသိတာမှာ2မျိုးရှိတယ်3မျိုးရှိခုနှစ်နေရာမသိခဲ့တဲ့သစ္စာ၄ချက်အမှန်သိတာဘယ်သူလဲလေးနဲ့3နဲ့ပေါင်းဟုတ်ပါဗျာခုနှစ်ချက်လေးနဲ့3နဲ့ပေါင်းဟုတ်ပါဗျာဟလေဒုက္ခအညာဏ်ဒုက္ခသမှုတွေအညာဏ်ဒုက္ခနိရောဓေအညာဏံဒုက္ခနိရောဓဂါမိနိပရိပရာယအညာဏံလို့ဆိုရတယ်လေအဲ့တော့ခဏနေရာ၄ပါးရဲ့၃ပါးရဲ့ပေါင်းတော့ဘယ်လောက်လဲ8ပါးအလုံးပြန်တော်တော့အဝိဇ္ဇာဆိုတာမသိခြင်းကိစ္စအခုဘယ်နှချက်ရှိလဲ8ချက်8ချက်ရှိပြီလေအဲ၈နံပါတ်မြောက်ဘာပြောလဲဆိုတော့တို့ပရိစ္ဆာသမုပ္ပါဒ်ဖြစ်ချောင်းချုပ်ချောင်းမသိတာလဲဘယ်သူလဲဝိဇ္ဇာအလုံးပြောရင်ပရိစ္ဆာသမုပ္ပါဒ်ဖြစ်ချောင်းချုပ်ချောင်းမသိတာလဲဝိဇ္ဇာအော်တို့တော်တော်တို့ဟိုတရားစကားဘယ်နှရဲ့လဲအနည်းအားထုတ်ပါဝရိယရောအာအင်ပြောလို့ရပါမလားမရပါဘူးဒီကတော့တော်လို့ဘုရားဝရိယတင်းပြီးတော့မှတော်တို့အယိုးကြည့်ချင်းအေးခန်းခန်းဆိုပြီးတော့လောက်ခိုင်းနေတာလဲဟုတ်ရဲ့လားဟုတ်ပါဘူးသူ့ရဲ့လုပ်ငန်းစဉ်သူ့ရဲ့ဘူပေါင်းစည်းကမ်းတိုင်းတော်တို့အားထုတ်ဖို့မပြောလားပြောလားဟုတ်ပါဘူးအဲ့တော့တော်တို့တရားစကမ်း၁၀ရက်ပြည့်တော့အင်ပြန်ပါဆိုတော့ကိုယ့်ရဲ့ကိုယ်ရဲ့တာရဲ့သမီးရေးစွာရေးဆိုတဲ့တဏ္ဍမာနဒိဋ္ဌိဥပါဒံကံနေမလာပဲနေမှာလားလာမှာလားတဏ္ဍဆိုတာတော်တို့ဒါဖြစ်ရင်သူစင်ချောင်းလားညံ့ွမ်းချောင်းလားတဏ္ဍဆိုတာချမ်းလားကိလေသာလားကိလေသာတရားဆိုတော့တော်တို့ဘုရားရဲ့ယဉ်ထဲမှာတိတ်ပိုက်ထားရမယ့်တရားလားမခင်ကောင်းတဲ့တရားလားမခင်ကောင်းတဲ့တရားနဲ့ခင်နေတာဘယ်လိုလဲဝိဇ္ဇာမခင်ကောင်းတဲ့တရားနဲ့ခင်နေတာဘယ်လိုလဲဝိဇ္ဇာအဲမသိတာဘယ်နှချက်ရှိလဲ၈ချက်ရှိအဲ၉ချက်ရှိပေါ့နော်ပရိသတ်ဘုရားဖြစ်ချောင်းချုပ်ချောင်းရဲ့ပြီးတဲ့ခါကျတော့ဒီမှာမပြောလဲမခင်ကောင်းတဲ့တရားနဲ့ခင်နေတာဝိဇ္ဇာတော်နေသစ္စာသိမြင်ရင်တခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါသစ္စာဗမာရှိခန္ဓာမှာရှိခန္ဓာကြီးကပါသစ္စာဘာသာပြန်ဉာဏ်ကပါသစ္စာဘာသာအဲ့ဒါနေလည်းတင်တယ်လေခန္ဓာရှိဖြစ်ဖြစ်ဉာဏ်ဒီပံခန္ဓာရှိကဖြစ်ဖြစ်သိတဲ့ဉာဏ်ကပဲယောခန္ဓာရှိရဖြစ်ဖြစ်သိတဲ့ဉာဏ်ကပဲပြန်ပြောခန္ဓာရှိရဖြစ်ဖြစ်သိတဲ့ဉာဏ်ကပဲဖြစ်ဖြစ်ဗမာရှိဘာသာပြန်ရှိပါလေအဲ့ဒီဖြစ်ဖြစ်တို့ရဲ့ချုပ်ရံဒိယံတေးရည်ဇာလနိဗ္ဗာန်အဲ့ဒီမှာရောင်ချောင်တရားကိုလည်းနေစင်မဟုတ်လားဟောလားဟောပါဘူးတရားတွေလည်းသစ္စာလေးချက်အမှန်တရားဆိုတာမသိကောင်းတဲ့တရားလားသိကောင်းတဲ့တရားလားသိကောင်းတဲ့တရားသိကောင်းတဲ့တရားကိုမသိတာဘယ်လိုလဲဝိဇ္ဇာသိကောင်းတဲ့တရားမသိတာဘယ်လိုလဲဝိဇ္ဇာဆိုတာအလုံးစုံမသိဘူးလို့ဘလုံးသိနေသွားရှင်းတော့ဗျာအပြင်ဝိဇ္ဇာဆိုတဲ့စကားလုံးရဲ့အနတ္တိပဲအကုန်လုံးကဘာလဲလို့ပြီးတော့သိကောင်းတာမသိမသိကောင်းတာသိနေတာဝိဇ္ဇာပြောပါလေကျောင်းမှာရေကန်ထဲမှာရှိတဲ့ရေပန်ပဏကလန်ရှိတယ်တိလားတိပါဘူးအဲ့လိုမတိတာအဝိဇ္ဇာမဟုတ်ဘူးအဲ့အဝိဇ္ဇာတော့ခုပြောလိုက်တာပါလေတိကောင်းတာမတိမတိကောင်းတာတိနေတာဝိဇ္ဇာတိကောင်းတာမတိတိကောင်းတာမဟုတ်ဘူးအဝိဇ္ဇာအ
ဲ့ဒီအဝိဇ္ဇာရဲ့ဒီမှာပြုလုပ်တာဘာလို့လဲသင်္ခါရဘာတုနာမှာဘာလို့ပါလဲတဏှာအလုယံပင်နေတာကဘာလို့ကိုလုံးမှာပဲဆိုတာကဥပါယဘဝမာယာတာလေဘဝရတာတော့အိုခြင်းဆိုးနာခြင်းဆိုးတည်ခြင်းဆိုးတဲ့နဲ့မတွေ့လားတွေ့လားအတိတ်တုန်းကသတော်အောင်တွေ့အဝိဇ္ဇာသင်္ခါရတဏှာဥပါဒဘဝဆိုတဲ့အကြောင်းတရားငါးပါးနဲ့ဘောင်းပြီးတော့မှနောင်တော့ကုသိုလ်တွေလည်းမလုံးလားအကုသိုလ်ကံတွေလည်းမပါဘူးလားအော်လုပ်ရစွာတော့အချိန်နဲ့လားအချိန်ချင်းလားတရားပြန်လာနေတိုင်းလားနေတိုင်းပါ။အော်တခါလေးလုပ်တာလားအခါခါလုပ်တာလားရေ။အစ်မတ်ပါအချိန်ချင်းပန်ပန်အထက်ထက်ပြုလုပ်နေလို့သူ့ကိုအလွာတယ်။အချိန်ချင်းပန်ပန်ထက်ထက်ပြုလုပ်နေတော့ဗာလဲ။အချိန်ချင်းပြုလုပ်နေလို့ဗာလဲ။အထိတ်ကပြုလုပ်ခဲ့လို့ဘာကြောင့်တော်ရော။ရေရေပြောဘာကြောင့်တော်ရော။ပစ္စုပန်ခန္ဓာမနှပါရ။အာဒီခန္ဓာငါးပါးပြောပါလေ။ဝိညာဉ်ဆိုတာတခြားလားအတိစိတ်လား။နဲ့နဲ့ယုံရှိဦးလားရှိပါရဲ့နဲ့နဲ့ကိုတော်အောင်တော့နန်းဆိုတာချက်လားသိစရာလားသိစရာရုပ်ဆိုတာချက်လားဖောက်ပြန်တဲ့သဘောလားဖောက်ပြန်တဲ့သဘောလေးကတစ်ချိန်နဲ့လားအချိန်ချင်းလားအဲသိတဲ့သဘောလေးကလည်းတစ်ချိန်နဲ့လားအချိန်ချင်းလားအချိန်ချင်းဘုသူ့ကိုပါလဲအလွာတင်ချင်းဘုပါလဲအတ္တလာယရဏဆိုတာအာယရဏဘယ်နှပါလဲအာနန္ဒချမပါလဲယသိဉာဏ်နဲ့စဉ်းစားတဲ့တော့ဗာစိတ်ပေါ့ဉာဏ်စိတ်ကြမ်းသိဉာဏ်စိတ်အစရှိတဲ့ဉာဏ်ကောင်းစိတ်တွေးတောကြံစီစိတ်ပြန်အချိန်နဲ့ပေါ်လာတာအချိန်ချင်းပေါ်လာလိုက်အချိန်ချင်းပေါ်လို့သူ့ကိုပါလိုက်အလွာအချိန်ချင်းပေါ်လို့ပါလဲအော်တရောင်းတို့ဒီမှာဉာဏ်စိတ်ကြမ်းသိဉာဏ်စိတ်တွေတိုက်တယ်တိုက်တယ်ဆိုတော့တခြားလားဖတ်တာလားအတ္တဖြစ်စရာဒီသဘောတရားလေးတွေကအချိန်နဲ့ပေါ်လာတာအချိန်ချင်းပေါ်လာလိုက်ကျင့်ကြီးဘောလို့သူ့ကိုပါလေအလွာပစ္စုပန်မှာပေါ်လို့ဘာကျိုးတလွာပစ္စုပန်အကျိုးတလွာရေပြောဘာကျိုးတလွာပစ္စုပန်အကျိုးတလွာလာပြန်ပြီပစ္စုပန်မှာတဏှာရဲ့ဥပါဒံရဲ့ကမ္မဘဝရေပြောပါလေတဏှာရဲ့ဥပါဒံရဲ့ကမ္မဘဝတဏှာရဲ့ဥပါဒံရဲ့ကမ္မဘဝရဲ့ဆိုတဲ့နာမှာဘုရားတော်ကဥပါဒံနဲ့ကမ္မဘဝနည်းနည်းနောက်ဆုတ်ပြီးတော့ဈာန်ထဲမှာတရားနှလုံးထည့်ခြင်းနဲ့တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ဥပါဒံရဲ့ကမ္မဘဝအလုံးငါမျိုးဟုတ်ပြီနော်တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ဥပါဒံရဲ့ကမ္မဘဝအလုံးတရားပဲနှမျိုးတဏှာဆိုတာသတော်တို့ရရှိတဲ့ဘဝတွေကိုခင်တွယ်နှက်တက်နေတာတခြားလားတဏှာပါပါဒီမှာမာနဆိုတာသတော်တို့ဘယ်သူမှပြောပြောဘယ်သူကယူဆက်ရမှာလဲဟုတ်လားအခုနဲ့နေရပြောလို့ပေါ့စီးပြက်ကံပြက်ယောဂီတွေဟုတ်လားသူများပြောတာသူများပြောရမြဆိုသူများမလေးစားတာဟာလားဘာလို့ဘာရှိလို့လဲမာနအားရှိလို့လေဈိတ်ကနဲ့လာပြီးတော့မာနထားလို့ရမှာလားဈိတ်ကရောဈိတ်ကစီကံနဲ့နေဖို့တော့မလိုလားလို့လားမာနရှင်စရဲ့ဈိတ်ကမလာနဲ့လေဟုတ်ကလားအများနဲ့နေတော်အောင်တော့အများနဲ့တက်ဆိုင်တဲ့စီကံအားလုံးလိုက်နာဖို့မလိုလားလို့လားဟုတ်ပါရဲ့ဟိုတော်တော်ဘုန်းတော်အုပ်ချုပ်ရလဲမှတ်တော်တာအများကြီးဟုတ်ကလားသူ့လိုလိုလိုကိုလိုလိုလိုသူ့ဟာလိုလိုကိုဟာလိုလိုသူ့လိုလိုလိုကိုလိုလိုဘယ်ဘုန်းကြီးနဲ့ကဏ္ဍလို့ဘယ်ဆရာနဲ့ကဏ္ဍလို့ဘယ်သူနဲ့ခင်ကနေမှာဘာမှလာမလုပ်နဲ့သူ့စီကံနဲ့သူ့လိလနဲ့သွားဖို့မလိုလားလို့လားဟုတ်ပါရဲ့အေးမကြီးလားအေးကြီးလားဘယ်သူ့ကိုဆောက်တယ်လို့ဘယ်ဟောဆောက်တယ်လို့ဘယ်သူ့အခွင့်ဒုက္ခလူတန်းစားနေလဲရိတ်တယ်မလားမလုပ်နဲ့တဘောပါရလားဟုတ်ပါဘူးဘုန်းတော်ကလုပ်လို့ရတယ်မခံဘူးလားခက်လားအဲ့ဒါပြောတာကွယ်နော်မာနဆိုတာအဟိုဘယ်လိုပြောမလဲဆိုတော့သူ့ကြတော့အလိုလိုက်တယ်ငါကြတော့အလိုမလိုက်ဘူးဘုန်းကြီးတို့ဘယ်သူ့ကိုမှအလိုမလိုက်ဘူးအကြောင်းနဲ့သွားတယ်ဟုတ်ကလားအဲသူကတော့မလို့အဲအကြောင်းမကြီးမလို့ယဟန်မကြီးမလို့အလိုလိုက်မှမဖြစ်နဲ့သူ့စီကန်းနဲ့သွားမှာပဲညနေမွေးမလို့ဆိုပြီးလည်းဘုန်းကြီးတို့နေပြောနေတာရှိလားရှိပါဗျာခဏခဏပြောတာဟုတ်ကုန်မို့တာယောဂီတို့သဘောပေါက်ရဲ့လားနောက်ဒိဋ္ဌိတွေငါကငါငါဥစ္စာဆိုတာအယုမန်လားအယုမားလားယုမားတာဆားလားဒိဋ္ဌိလားဒိဋ္ဌိပါတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့အရင်ထဲလားနေတိုင်းလားနေတိုင်းပါဗျာအဲ့ဒါတွေတချို့ကတရားအောင်တော့တရားစကားဘာကြောင့်မို့ရိတ်တာတော့ဟိုပြောလို့တာပြောရတာတရားအောင်တော့ယောဂီတို့ကဟိုစပိရစ်ပြီးသားယောဂီတွေဟုတ်လားရိတ်တာဘာလို့ဆိုမှာဆန်ပွဲစင်းလဲတယ်လို့ယောဂီသားတွေခဏခဏပြောရတာကောင်းကုန်ကောင်းသဘောပါရလားအဲ့တော့ရိတ်တာပေါင်းစုံလမ်းဝင်ရိတ်တာပေါင်းစုံကဟောတချို့နေရာကအချင်းတွေဒီကိုသဲသဲလာတချို့ကြောင့်သူများစကန်းနေရာဟိုချော်တီချော်တော်နေလို့ရတယ်ဟုတ်ပါလားဘုန်းကြီးတို့ရိတ်တာမှာချော်တီချော်တော်နေလို့မရအောင်တရားချင်းတရားချင်းကိုလေးလေးစားစားလိုက်တာဟုတ်ပါလားတရားချင်းကိုပါလိုက်တယ်မျက်နာမြင်တော့တစ်မျိုးမျက်နာမမြင်တော့တစ်မျိုးဘုန်းကြီးတွေမျက်နာမြင်တော့တစ်မျိုးမမြင်တော့တစ်မျိုးသဘောပါရလားအဲ့ဒါအစကလေးရပြည့်စက်ဘာမှမနာလဲရေချက်မှမနာအမမနာလေရေချက်မှမနာပေါ်တော့ချက်တာပေါ်ချုံကောင်းနေချင်းရိတ်တာလာနေတယ်လေချိန်မင်းလာချိန်မင်းပြန်ပေါ့ဟုတ်ပါလားအမတန်ကြီးမချိလာရေးချိလာရေးပါအဲ့တော့စီးပြက်ကံပြက်တည်တဲ့
ဟိုယခဏခဏနဲ့စီကံပြက်နေတယ်တဲ့တော့ဘာအောင်နဲ့ရှင်ပြားတော့ဘုံဘုံလေးရှိတယ်ဘုံတို့လာတိုင်းတယ်အဲ့ဒါဘယ်သူလဲဆိုလူရင်းနေဗျာတဲ့ထဲပြောပါလေလေလူရင်းအဲ့လူရင်းနေဘယ်လိုလုပ်အောင်တော့ပါပါလားအဲ့ဒီရင်းတဲ့ခါလေးကပုံပြီးလေးစားဖို့မလိုလားလို့လားလိုပါဗျာလူရင်းဆိုပြီးတော့ပြောနေရတာကောင်းကောင်းတော့တဘောပါရဲ့လားတဘောပါဗျာအဲအဲ့ဒီစီရဲကံပြက်ဒီနေ့လူရင်းနေတယ်ဒီမျက်နှာလေးဓာတ်နဲ့ဒီဘောကောင်းလို့ငြိမ်းနေတယ်တဘောပါရဲ့လားတဘောပါဗျာဆူနေတာမဟုတ်ဘူးနော်ငေါ့နေတာမဟုတ်တော့တဘောပါရဲ့လားတဘောပါဗျာပြောပြလားကဲတော့မြောက်မှာမြောက်ပါလေ၆ဟာကြောက်လေကလေးတွေလည်းချော့နေရပုဂ္ဂလာစဉ်းစားတယ်တမတဏမာနာဒိဋ္ဌိနောက်ကပါလေဥပါရံကံမဘဝပါလေလေဥပါရံကံမဘဝအဲဒါကဘာလို့ဝင်ရမလဲတထိုင်နေတဲ့ဟိုဘယ်လိုလဲဆိုငန်းငန်းကဘုဆုံးတဲ့သောတာပန်သက္ကရာကံအနာကံယဟနာကြီးတို့လိုပဲလူတွေကြည့်လိုက်တော့မခုတ်တဲ့ကြောင်လေးလိုပဲလာနေကြတုံးလိုက်တလွဲရှိပါသဘောပါလားဘယ်လိုပြောလဲမတရားသဘောတော့လေခွင်းလို့နော်အဲ့မှာအစုံအကျဉ်းတင်တယ်ဒီလိုတင်တယ်ဟောနေတဲ့ခါကျတော့အဲ့ဒီပြောင်းလဲမသိတာပေါ့နော်မနေ့ကပြောဦးသလားမသိဘူးအဲ့မှာတော်တော်တော့ဒါကလည်းမဟုတ်တရားစကားကားတရားဟောတဲ့နေရာမှာအခြေခံချက်ချပြိဿသမုပ္ပါဒ်အစုံအကျဉ်းကောပြိဿသမုပ္ပါဒ်ကအစုံအကျဉ်းပညာပရမတ္တသမထဝိပဿနာဖွဲ့ပြီးဟောတဲ့နေရာမှာအမတန်မှစနစ်ကျတယ်ဆိုပြီးတော့မှနော်တော်တော်မာဇီကကရုပ်ပြတာပါတရားစကားလောက်ဝင်တယ်သူကတော်တော်ဆိုလိုချင်တာကတော့ကျေးဇူးရှင်မာဇီဆရာတော်ဘုရားကြီးကဟောတော့လေဘယ်ရောက်ကြောင်းလဲနေပါရောက်ကြောင်းဘုလိုမဟုတ်တရားပွဲကဟောတော့လည်းဘယ်ရောက်ကြောင်းလဲအေးမင်းဆရာတော်ဘယ်တမန်တော်ဘယ်ရိတ်တာကဟောဘယ်ရောက်ကြောင်းလဲပုံမှန်စီမခွဲနေတာအမပြည့်လို့လို့မပါတပတ်ပါရလားအဲ့ဒီမှာတော့လည်းဘုလိုဟိုဘယ်လိုပြောမလဲဆိုတော့လေးလာရင်လည်းတော့လည်းတရားလေးသိကျင်တော့သိကျင်တော့လည်းပေါ့ကွယ်အဲ့ဒီမှာတရားစကားလာဝင်တရားစကားလာဝင်တဲ့ခါကျတော့အာ तू ကတော့ तू ဟာနော်မဟာစီဆိုသိတဲ့တဲ့တော်တော်စီကံကြည့်ရအောင်ကွယ်အဲ့ဒီမှာပထမရက်ကတော့ပြဿနာမတက်ဘူးနောက်တစ်ရက်နေ့လဲဆွန်းစားတဲ့ချိန်မှာပြဿနာတက်တယ်အဲ့ဒီမှာကြွေးလဲဆိုပြင်ဖို့လည်းမှာကြောက်ကြက်ကြွေးတယ်အကျွေးလေကျွန်တော်ပြ။ကျွေးချက်ကျွေးတာပေါ်မှာဟိုတို့ယောဂီတော့ကဲဟိုယောဂီဘောဓရောင်းတော့နော်ဘာလို့လဲဆိုတော့သူရှင်လုံးမပြလို့လည်းအတော်ဟာရဘောဓနာများကိုအလုခံဘုံဘေးသုံးဆောင်နိုင်ရန်အတွက်ကဲမြူသားယောဂီများမှာဥဆောင်ပြီးတော့ဟာရဘောဓနာဆောင်ကိုကြွားလန်းကြရအောင်ဆိုတော့တို့ဘိုးယောဂီတွေသိတဲ့အတိုင်းပဲဟုတ်လား။ဟိုအပေါက်ထက်လိုက်တာဟိုတရားတွေပါတယ်နော်။သွားခိုင်းသွားစင်းတရိရှင်သွားခြင်းစိတ်နဲ့သွားယုတ်ပြင်းဆရာတော်ပြတော့ဟောတဲ့အာထောက်တက်တို့ယောဂီတွေတော့ခါတော့တို့နေတော့ဟိုဟာရဆောင်နဲ့ရအောင်တယုတ်တိုင်ကကြည့်နေရတယ်ဆုံးတမကန္နာလေကျွန်းကျွန်းကျွန်းအဲ့တော့ဟိုမာဇီယာလာဝင်တဲ့ယောဂီလေးကတော့သူ့အမတ်နဲ့တူလာသူကဘာလဲဆိုဟိုတို့ယောဂီကြီးကအကုန်လုံးအာရဆောင်တွေကသူကဓမ္မယုံတွေကမထွက်ရသေးဘူးသူကမြန်လာနေတယ်တော်တော်ကိုကျွာတယ်လန်းတယ်ကျွာတယ်လန်းတယ်ကျွာတယ်လန်းတယ်နဲ့ယောဂီကြီးကသမင်းတပကံကုန်ပြီသူကအပေါက်မရောက်ဘူးပြည့်စုံတော့အဲ့ဒီကတယောက်ကိုကြောက်နဲ့ချမ်းကျွေးတယ်ကျောက်ကျောက်နဲ့စကီးနဲ့ပေါ့ကောနော်အဲ့တော့ဟိုယောဂီကြီးက6ရောက်တော့ဝိုင်းထဲတဲ့ယောဂီကြီးကသမင်းတပကံကုန်ပြီယောဂီကရောက်လာသေးဩဟိုယောဂီကြီးကတက်မှရမကောင်းလို့ဒီမှာခဏစောင့်လိုက်ပါဦးသူစောင့်နေလို့စားတယ်ဒါနဲ့သမင်းတပကံကုန်တဲ့ဒီယောဂီကမရောက်လာတော့9ရောက်တော့တိုင်ပင်လိုက်တယ်အဲ့ဒီယောဂီကလည်းမလာတော့ဘူးဒီမှာတဲ့ခုထူတော့ပါဦးတဲ့အဲ့ဒီကျောက်ကျန်တာငါတို့ဝိုင်းတွေ့လိုက်ကြသလိုဘုလုံးစားပြကြသူတို့လည်းစားလို့ကုန်ရဟိုယောဂီကဆွတ်ကနေထန်ချလိုက်ရောအဲ့တော့တို့အရင်ဟင်းကလည်းချီချင်ပတ်တနာပဲပါတာဟုတ်ကဲ့အဲ့တော့ကြက်ဥချက်ကပကံနဲ့ရှိသေးလားရှိပါဗျာသူ့အမတ်နဲ့သူထိုင်ပြီးစားလိုက်ရမရှိတော့ပါလားမရှိတော့သူအားနဲ့သူ့အမတ်နဲ့သူလာလာဟိုးတဲ့ငါတို့ဟိုးတဲ့ငါတို့ဆရာတော်တွေကတင်ထားပြီးတာတဲ့နော်စာသတိသွားသတိတဲ့တွတ်တွတ်စာတွတ်တွတ်သွားလို့ပြောထားပြီးတာတဲ့ဘုဟုယောဂီတွေကအရာအားလုံးဖြစ်ပြန်ဟုတ်တယ်နော်ကျွန်တော်ဖြစ်ပြန်နေရင်ရုပ်ပေါ့ကောမဟုတ်တယ်နော်ကျွန်တော်ပါလေအဲ့တော့ဟိုယောဂီကသူ့စိတ်ကမှသူတွက်တယ်ချိန်တော့နောက်တည့်ရက်ဒီလိုလှုပ်ရင်တော့ဒီကောင်ကနေမှာနမန်းလုံးပါသူ့စိတ်ကတွေ့တာနောက်မှပြန်ပြောတာပေါ့မဟုတ်ဘူးယောဂီလေးစီမရှိကံရှိသူများဟာမသိပါမသိငတ်ငတ်ပြက်ပြက်စားတဲ့ကောင်မလေးဟာတာတကောင်ဝန်တဲ့ဒါများရှိတယ်အဲ့နောက်တည့်ရလေဒီတိုင်းပဲကျန်တဲ့ယောဂီကကြောက်တာနဲ့သူကဥအောင်တွေ့တော့တာပဲတချို့ယောဂီကလိုက်ကန်းဆုံးဒီဓာရီကဆက်လိုက်တော့လည်းမကောင်းဘူးဒါကြောင့်မလို့ထမင်းကြံငါးတော်ကတော့တတ်မှတ်တာတချို့ကလေပြိတ္တာဟိုကို့ဝုန်းအချင်းကိုမသိညက်မကန်နေမြင်းကန်ခွာတဲ့မကုံမခန်းတဲ့ပြီးတော့ချပစ်ခဲ့သူတို့ပြောရင်ဟောတာမှဒီပဲဟာလေဆိုတော့
တဘောပါလားအားပါပါဗျာအဲ့ဒါကခေါ်လဲဥပါဏကံတဘောပါလားဟဲ့အဲ့တော့ကျွန်တော်တို့ဒီမှာလေးရက်မြောက်၅ရက်မြောက်လဲခင်းတဲ့တူကဘုဇာတော်ယောဂီကတရားစကားလာဝင်တော့ငကွားမှပိန်ပါလို့ဆိုအယုဘော်ရင်ဖြစ်လာတော့၆ရက်မြောက်ကျတော့ဒီကနေ့မှဒီကောင်မတွေဒီလိုလုပ်နေငါနဲ့တွေ့မယ်ဘုဂုတ်ယောဂီတွေကတို့ဘုဂုတ်ယောဂီတွေကလေမဟုတ်တာလုပ်ရင်လဲသူတို့ပြင်မရှိလုပ်ပြီးရင်လဲသူတို့နဲ့မဆိုင်သူတို့နေရတာလဲဒီမျက်ခွက်တွေပြင်မရှိဟုတ်တယ်မလားဟုတ်ပါလားဗျာဒါနဲ့၆ရက်မြောက်လဲဒီတိုင်းမှာယောဂီတွေဟိုမှာစားတော့ပြီးသူကလာပြီးအင်းရမရှိတော့ဟိုကထိုင်လိုက်စစ်ကနေထိုင်လိုက်တော့ဒီမှာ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 မဟုတ်တာလို့ထားတဲ့ဒီဘုဂုတ်ယောဂီကြီးရဲ့မျက်နှာဘယ်လိုအောင်ပြလဲသူကခေါ်တာလေနေရွယ်ဆွဲထိုင်တာလို့ခေါ်တော့အမားတို့ငါရောက်ကိုပြောနေတာဗာလဲပြောဟိုအမားတို့ဒီမှာတရားစကား၆ရက်မြောက်ပြီလေရှင်တော်ကကျမဟင်းနဲ့တူအောင်စားရအောင်ရှင်တော်ကနေမညတာလည်းမကြည့်ဘူးကျမတို့ငါ၆ရက်ပြီလေကျမနောက်ဆုံးကြံတာရှင်တော်သိရမယ်လေရှင်တော်လူဆိုသိရမယ်လေအော်ဒါလားကျမလေးစိတ်ချင်းလူညီမလေးကယောဂီမဟုတ်ဘူးလားแท็กซี่บล็อกก็ปุ๊บๆนี่ติดท้าเลยเลยอาจารย์เราเนี่ยอายาอารมณ์ผิดเพี้ยนเลยเนี่ยอารมณ์บาดเลยผิดเพี้ยนมากครับญาติโยคีสองเนี่ยมวยนักกองหลอกลาแท้ครับชื่อแล้วผิดเพี้ยนအဲ့တော့လေနင်တို့လေဟုတ်တယ်လေကျမတို့ဟုတ်တယ်နင်လည်းသိရမှာလေလေကို့အချိန်နဲ့ကိုလာကျမကို့အမှတ်လေးနဲ့ကိုလာနေရတယ်အဲ့လိုအမှတ်တွေပါလေလုံးဝနေမယ်လေဆရာတို့တင်ပြတာအရာအလုံးဖြစ်ပါတယ်နောက်ကျတဲ့ချက်တော့တစ္ဆာပါငတ်ပေါ်စုံဝင်နေရဖြစ်နေတယ်ကြံပြောတဲ့ပြန်ပြောတဲ့အရာအလုံးဖြစ်ပြဟုတ်လားဟုတ်တယ်ပုံပုံနေတင်လာတာအတန်းလောက်တောင်ဖြစ်ဖြစ်ချင်တဲ့ကောင်မယော့ဆိုရင်းနှီးပကံနဲ့ခေါင်းခွက်ဆိုတခြားအဲ့နဖူးကွဲပြီးသွေးတွေထွားအဲ့တော့ဘုယောဂီကပြောတယ်ဟာကမှရှုစံဖြစ်ပြန်လို့ရှုရချင်းလို့နည်းထိတ်တာနောက်ရတို့ယောဂီတွေလည်းလောပါဘူးနော်ဆက်ယောဂီဘောတော်ကောင်းလို့ကြွားကြပါလို့ထွက်သွားတော့မှတော့ဘုန်းကြီးရှိတော့ဟာတစ်လုံးပတ်တစ်လုံးအောက်လဲရရခမင်းယုံမှလူလူနေတဲ့အတိုင်းပဲအောက်တဲ့ကြပြင်ကျင်တဲ့နေရာထိုင်တာယောဂီလို့လားသူကအဖွဲအစီနဲ့ဟုတ်လားကို့ဘယ်သူကကျမအတူတူလာလို့ပါလဲလုံးဝအနေနဲ့ထမင်းစားတဲ့နေရာပဲပြိတဲ့ဟုတ်ကလားဟုတ်ပါဗျာအဲ့ဒါလေးတွေနော်ရှစ်ယောက်တောင်းဝင်ပြအောင်ထိုင်ဖို့မလိုလားလို့လားဟုတ်ပါဗျာအဲ့ဒါနေရာစားလိုက်တင်တာမလားတော့ကလေးတွေလည်းမဟုတ်ွယ်ကောင်းပြီနော်အဲ့တော့တဏမာနဒိဋ္ဌိဥပါဒံကမ္မဘဝအဲ့တော့ဒါရီယာတရားထက်လားနေတိုင်းလားနေတိုင်းပါဗျာအချိန်တည်းလားအချိန်ကြီးလားရေအချိန်ကြီးမှမှထက်တဲ့ပြုလို့လို့သူ့ဘာလဲအလောအချိန်ကြီးမှထက်တဲ့ပြုလို့လို့ဘာလဲပစ္စုပန်မှာလို့လို့ဘာကြောင့်တလောပစ္စုပန်အကြောင်းတလောအဲ့ဒီအနာကလည်းတခြားလားအလောပြန်ရမှာပါဗျာအဲ့တော့အနာကအကျိုးတလောဘာကျိုးတလောလဲအဲ့တော့အလောမှတစ်ခုလေအဲ့ဒီလောလေးကိုလေအပတ်စဉ်လေးတက်ပြီးတော့ရေပါမှာလည်းအတေချောင်းတလောပစ္စုပန်အကျိုးတလောပစ္စုပန်အချောင်းတလောအနာကအကျိုးတလောအလောမှတစ်ခုလေအဲ့တော့ကြည်စမ်းပါခုနှစ်နေရာပြောခဲ့တယ်မတည်ကိစ္စဆဲချက်ထက်မှာအတိတ်ဘဝလို့ဆိုတော့အတိတ်ဘဝတော့လည်းခန္ဓာဘဏ္ဍပါးလေပစ္စုပန်မှာလည်းခန္ဓာဘဏ္ဍပါးရသစ္စာမတည်အနာကလည်းတခြားလားခန္ဓာပြန်ရမှာအဲ့မှာမှာတော့ဟောရင်းနော်တော့တို့ဟောကြည့်လိုက်တော့ခန္ဓာချင်းလဲဆက်ပြောပါလေလေခန္ဓာချင်းလဲဆက်အတိတ်တုန်းကအကြောင်းတော်ကပစ္စုပန်အကျိုးတော်ကိုယေရှုမပြုတ်လားပြုတ်လားပစ္စုပန်အကျိုးအလွာကလည်းပစ္စုပန်အကြောင်းတလွာကိုယေရှုမပြုတ်လားပြုတ်လားပြုတ်ပါပစ္စုပန်အကြောင်းတလွာကလည်းအနာကယေရှုအလွာအနာကအကျိုးတလွာကိုယေရှုမပြုတ်လားပြုတ်လားပြုတ်ပါဒါကြောင့်မလို့မှတ်ပါအလွာချင်းလဲဆက်အကြံဆက်လေတိက္ကပါခြင်းဆက်ခန္ဓာခြင်းလဲဆက်ဒုတိယကအလွာခြင်းလဲဆက်စက်တမှာတစ်ခုရှိပြီပြန်ပြောပါခြင်းလဲဆက်အလွာခြင်းလဲဆက်ခန္ဓာခြင်းလဲဆက်တို့ကောင်းတို့ဒါပေတိက္ကွက်ကအကြောင်းဆိုရင်နေကွက်ကအဲတိက္ကအကြောင်းဆိုရင်နေကသုံးကအကြောင်းဆိုရင်လေးကအကြောင်းနဲ့အကြောင်းနဲ့ဝင်ချက်မပောင်းဟေးကြောင်းကျိုးခြင်းလဲဆက်ပြောပါရဲ့လေကြောင်းကျိုးခြင်းလဲဆက်ဒါပြတော်တွေတိရခွက်ကအောက်ဆွဲကြည့်ပါသစ္စာပါသစ္စာတိရခွက်ကအောက်ဆွဲကြည့်ပါသစ္စာနေခွက်ကပါသစ္စာသုံးခွက်ကပါသစ္စာနေခွက်ကပါသစ္စာအားကြောင့်တော်တွေသစ္စာခြင်းလဲဆက်ပြောပါရဲ့လေသစ္စာခြင်းလဲဆက်အနကုအလွာလဲနေခွက်
လောအဆက်လောအဆက်ဒါကြောင့်လေးခုအလောလေးလောအဆက်ပြောပါဦးလေးခုအလောလေးလောအဆက်ပြန်ပြောလေးခုအလောလေးလောအဆက်မလေးလောအဆက်ကဘာတွေလဲခန္ဓာချင်းလဲဆက်အလောချင်းလဲဆက်သစ္စာချင်းလဲဆက်ကြောင်ကျိုးချင်းလဲဆက်အလောဘယ်နှခုလဲလေးခုပါဗျာဘယ်နှခုအလောလေးခုအလောလေးလောအဆက်ပြန်ပြောတရားဖြစ်စင်လားခန္ဓာဖြစ်စင်လားတခုနဲ့တခုကြီးစုံမပြိုလားပြိုလားလေအကြောင်းနဲ့အကြောင်းသည်အကျိုးသည်ပေါင်းလိုက်တော့အဲ့ဒါဒီမမှန်ကန်ကန်သိပြီးတော့အခြားကိုသိရမှာလားခန္ဓာကိုရှုရမှာလားခန္ဓာကိုရှုရမှာခန္ဓာကိုရှုရမှာတဲ့နေမှာသဘောတော့ရည်ရချက်မမှန်လှုပ်ဆောင်ချက်မမှန်ဤစနစ်မမှန်နဲ့အရှုကံအရှုဉာဏ်ကိုပိုင်ပိုင်နေနေသိရှိနားလဲသဘောပေါက်သားဖို့မလိုလားလိုလားအဲ့တော့အချို့ယောဂီတွေကြားတော့ပြောတယ်တရားစကားဝင်တာတဲ့ဘုံဘုံလေးမနက်ကခေါ်သွားတယ်နော်ဟဲ့3နိုင်ထိုင်မှ5နိုင်ထိုင်မှ4နိုင်ထိုင်မှ10နိုင်ထိုင်မှစသည်အဖြစ်သဘောတော့အရင်အတွက်မှာတောင်းတင်မနေနဲ့အားလေလေတရားတကောင်းဝင်တရားထုတ်တယ်ဆိုတော့တို့အရင်အတွက်ကိုကြည်တာလားအရင်ချင်းရှိဖို့လားအရင်ချင်းရှိဖို့ပါအရင်ပြောပါရှိဖို့လေအရင်ချင်းရှိဖို့ပါအရင်ချင်းရှိဖို့တော့တို့နော်ရသံဘုရားကိုရောင်မြတ်ကြီးတော်တို့နော်ဒုက္ခရစရိယ6မြတ်တာကာလကျင့်တာအားလုံးဒုက္ခရပါလားမင်းသိပြီသားဟုတ်လားအဲ့ဒီမှာအယိုးကြည်ကြည်ပါခန်းခန်းလေအရင်ခန်းခန်းသူများမလုပ်ဘူးတို့အလောင်းတော့အရင်လုပ်တာလေမစားမသောက်မယုံမပေါက်ဘယ်နှစ်တောင်ကြာလဲဘုရားဖြစ်ပြီးတဲ့ခါမှာဒါရှိကိုဘာပြောလဲမြတ်စွာဘုရားအတ္တကိလမထလမ်းစဉ်မိစ္ဆာပရိပရာမာတော်ကျင့်စဉ်မလုံးနဲ့ဘုရားကပြောတာမိစ္ဆာပရိပရာအယိုးကြည်ကြည်ဘာခန်းခန်းလဲလှုပ်ခိုင်းတာလားရှောင်ခိုင်းတာလားရှောင်ခိုင်းပါဘုရားတော်တော်လည်းဘယ်တရားအထုတ်လဲဆိုအယိုးလဲကြည်စရာလိုလားလိုပါဘူးအယိုးလဲခန်းစရာလိုလားလိုပါဘူးအယိုးကြည်တာကိလေသာခံဖို့လိုတာတော်တော်မှန်ပါဘုရားဘာခံဖို့လိုတာလဲရောက်လာရှင်မဟာဘာမှမသွမသိတော့တော့ဒီတော့တင်တာကတော့အပအောင်ပြောနေရတာရောက်လာရှင်မဟာ2နိုင်တိုင်းမှမ3နိုင်တိုင်းမှ4နိုင်တိုင်းမှမသိစဉ်းစားကြည့်ပေါ့ဟုတ်ကလားတရားရဖို့ကလွယ်နေစရာအကြောင်းရှိမလားအဲ့တော့တရားအထုတ်တယ်ဆိုတာအယိုးလဲချီစရာလိုပါဗျာအယိုးလဲခန်းစရာလိုပါဗျာဒါပြီးတော့တို့ဘာခံဖို့လို့လဲကိလေသာခံဖို့ဘာခံဖို့လို့လဲညာကုရမြိုင်းတော်တို့ဒုက္ခရစရိယမနေ့ချင်းတယ်ဟုတ်ပါဘူး။ချက်ချင်းတာအယိုးကြည့်ကြည့်အရင်ဆုံးဆုံးတို့ဘုရားမလောက်လားလောက်ခဲ့လားဟုတ်ပါဘူး။တို့အလောင်းတော်ဘုရားနဲ့လောင်းတော့ဘာမှမစမ်းမတော့လေ။ဟုတ်ကလားဒါပေမဲ့အဲ့ဒီလမ်းစဉ်ကမြတ်စွာဘုရားအလောင်းတော်ဟာဒါကြီးကမဖြစ်နိုင်ဘူးမှားတော့ချင်းစင်ပဲဆိုပြီးတော့တော်တော်တွေနော်ဆွန်းနေပြန်ခံဟုတ်လားရေနော်အာဟာရတွေပြန်ပြီးတော့မြတ်တာဆိုပြွယ်ဖို့ဘုံမေသုံးဆောင်တော့ပြင်စဝက်ကြီးငါဦးဖြစ်လာမယ်ပုဂ္ဂိုလ်ကြီး၅ယောက်ကတို့ဘုရားအလောင်းတော်မစွန့်လားစွန့်သွားလားဟုတ်ပါဘူး။အမှဘုရားကြည့်ပြီးတော့ဘယ်သူမှခရီးဥကြုံတော့မပြုတ်ကြည့်တော့လုံးသေးတယ်လေ။အဘိဓမ္မာမေနံပရိတ်ဟုတ်ကလားအဲ့တော့ဘုရားရှင်ကိုယ်တော်မြတ်နမဆက်ကြတရားဟောတာဟေးမင်းတို့ဒီလမ်းကိုရှာအဲ့ဒီအယိုးကြည့်ကြည့်အရေးဆုံးဆုံးဆိုတာကြီးပြောတာနောက်ပြီးတော့ပါပြောလဲကာမဒုက္ခလေးကရောဂါလက်စင်ငါးပြာအယုံကာမဂုဏ်ချမ်းလေးရနေတော်တော်လေးအရှုခံရှုညံဖြစ်ပြပြညပရမတ်ပရိသမုကခန္ဓာပရိစ္ဆသမုပ္ပါအကြောင်းအကျိုးကျေးဇူးပြုဖို့တရားတွေမသိဘဲနဲ့တရားရအောင်လုပ်မယ်လို့အိမ်တိုင်းကနေပြောနေမယ်ဆိုရင်နဲ့ဘုရားကျေးဇူးရှင်ဓမ္မဒါနီဆရာတော်ဘုရားပြောသလိုပြောရင်တော်တော်တို့ခြေထောက်မပါတဲ့ရည်သူမစတိုင်းစည်းတင်လို့တတ်ချင်တတ်အောင်မယ်ရေးတယောက်တည်းရံဖြစ်နေရသလိုဟုတ်လားဟုတ်လို့ကြောက်စရာလိုလားမပါဘူးအကြီးကျယ်တော်တို့စီးနေကနေနေလို့လားလေစီးနေကမရှိတော့ကြောက်အောင်ပါပဲဟုတ်လားကြောက်ကြောက်တဲ့ဥပိ္ပဒါကိုကြောက်တယ်ငါကြောက်မှငါလည်းသူ့သွားပြီးနှမန်းလုံးပြန်လည်းမဟုတ်ဟုတ်လားသူစီးကနေသူနေလို့တော့မလိုလားလိုလားကျတော့ကျုပ်ကကျတော့အလာဝခိုင်ကိုဖြည်းကျတော့ဘာလို့ဘလူးဆိုင်တီးနေသိရတာဟုတ်ကွာခဲကောင်းပြီတော်အကြောင်းနဲ့အကောင်းနဲ့ဆိုတော်တို့ဒါတွေမသိပဲနေလို့ရှိရင်တော်တို့အရှုကံအရှုညံဟုတ်ပါမှာအဝေးကြီးပဲဟုတ်လားဒါကြောင့်ကြောက်လာရှုတရားမလို့ကျေးဇူးရှင်ဘုက္ခုဆရာဘုရားကြီးရတယ်ဟောတော့ဘုလို့ဇမဏန်ဒီဆရာဘုရားလည်းအများကြီးပြောတယ်အရင်ရှုမှတ်တဲ့ယောဂီပုဂ္ဂိုလ်ချိကံရှုညံခန့်အောင်လုပ်တဲ့ယောဂီပုဂ္ဂိုလ်ခန္ဓာပရိစ္ဆေသမှုပဲအကြောင်းကျိုးကျေးဇူးပြုဖို့ဆက်ဆက်ပုံသိကျင်တဲ့ယောဂီပုဂ္ဂိုလ်ရှုတဲ့မှတ်တဲ့နေမှာဘာပြောလဲမဟုတ်လုံးမရှုနဲ့ရှာမရှုနဲ့ဗျာမပြားနဲ့မပြောလားပြောလားပြောပါဘူးအဲ့ဒါလေပြောလုံးမရှုနဲ့ရှာမရှုနဲ့ဗျာမပြားနဲ့လုံးရှုရင်လူဆုံးမလို့လို့ရှိရင်ပါလေလေဆိုတရားရှိမှပါဆိုမှစနေတရားတင်ထားတယ်ရင်ပါကြီးပေါ်လက်တင်ပါလို့မလဲမသိဘူးလို့လဲဆက်ဆက်လုံးမရနဘူးမျိုးတော့ဘောပါကအလုံးလုံးတဲ့နေရာမှာစီးစနစ်နီးစနစ်ရှိဖို့မလိုလားလို့လားဟုတ်ပါရဲ့ဘယ်ဟာကရှိနေဘယ်ကတင်ထားတာကဘယ်လိုဘယ်လိုနီးစနစ်နဲ့ဘယ်လိုအထုတ်ပဲ
ဒီမှာဒီလောက်တောင်မှအပေါအောင်တင်းနေတာဟုတ်လားဟောတရားထိုင်တို့ချွတ်တော့ဟိုရှာရှုတယ်ဆိုလို့လေချစ်ရချစ်ရဝန်သားတော့မှပြင်ထွက်လာမှပြတ်တယ်အော်ကြရဲ့ဟုတ်လားတချို့ကြတော့ဗဇက်ကဖြစ်ပြလက်ကကုတ်ရဲ့ဗဇက်ကပါတယ်လေဖြစ်ပြချင်းရက်ကတချို့ကြတော့တရားထိုင်ဆိုအရှုကံရှင်ရဲ့ကိုက်ဖို့နေတာနေ့လည်တရားဝဲဆိုရင်တို့ကဟိုတမတ်တခေါ့ကိုကြာတမတ်တခေါ့မဟုတ်တမတ်တခေါ့တမတ်တခေါ့ဆိုတာတိလာထိုင်ရအိတ်ပြောတာပြောတာကလေးဟောက်တာနေအောင်ထွက်နေတယ်မလေးရပြမတရားအကြောင်းမလို့တော့တော့အဲ့ဒါ၄စနစ်မှမလို့ရေးမချေလားရေးချေလားအေးအဲ့ဒါအရေးကြီးပါနော်အဲ့တော့အတ္တကိလမတလမ်းစဉ်တနည်းကာမတုခံလေးကရောဂလမ်းစဉ်ကိုရှောင်ပြီးတော့တော့အစွန်းတစ်ပတ်ရှောင်ပြီးတော့မစ္စမပရိပရာဆိုတဲ့ခန္ဓာဉာဏ်ရောက်အရှုကံရှုဉာဏ်များတွေပိုင်ပိုင်နေနေသိရှိနားလည်သဘောပေါက်သားဖို့မလုံလားလော်လိုက်အရှုကံတဲ့ကြောင့်ခန္ဓာဘယ်နှပါလဲအဲ့ဒီခန္ဓာ၅ပါးပြောပါမယ်လေရူပက္ခန္ဓာဝေဒနက္ခန္ဓာသိညက္ခန္ဓာသင်္ခါရက္ခန္ဓာဝိညာဉ်နက္ခန္ဓာခန္ဓာဘယ်နှပါလဲအာနောက်တော့အရှုကံတရားအာယတနာဘယ်နှပါလဲအတွင်းအာယတနာက၆ပါးပြန်အာယတနာက၆ပါးအတ္တမို့လို့ဒီမှာအရှုကံတရားခန္ဓာ၅ပါးအာယတနာ၁၀ပါးအဲ့ဒါကိုမြန်မာလိုပြောတော့အပေါင်းအစုနဲ့တန်ត្រာချက်ပြောပါတယ်ဗျာအပေါင်းအစုနဲ့တန်ត្រာအပေါင်းအစုဆိုခန္ဓာဘယ်နှပါလဲတန်ត្រာချက်တာအာယတနာဘယ်နှပါလဲ၅ပါးတော့အပေါင်းအစုနဲ့တန်ត្រာချက်ပြောပါဦးအပေါင်းချင်းချက်ချက်ပြောဘာမသိင်တစ္ဆာဘာမသိင်လဲတစ္ဆာဘုရားမြမလိုပြောမယ်တော်တော်ရေနော်အပေါင်းစုနဲ့တန်တရာချက်ဆိုအပေါင်းစုဆိုပါလေခန္ဓာတန်တရာချက်တာကအာယတနာတန်တရာချက်တာကအာယတနာအနလွာတွေရလေးခုလေးခုအလွာတွေဘယ်လွာတွေရလဲလေးခုအလွာအနလွာဆက်လေးခုအလွာလေးလွာအဆက်ပြောပါဦးလေးခုအလွာလေးလွာအဲ့ဒီထဲကနေတရောင်းတို့အဆက်တွေကလွတ်ချင်နေဆိုခန္ဓာပေါ်မရောက်ပါဘူး။မရောက်ပါဘူး။တရောင်းတို့ဒီမှာဟောအပေါင်းစုနဲ့တန်တရာချစ်တဲ့တရားထဲမှာနောက်ကဓမ္မနှပါရှိတယ်18ပါ။ဓမ္မနှပါလေ18ပါ။ဆိုကြည့်တဲ့အရှုခံတရား18ပါးဆိုဒီမှာအခန္ဓာ6ပါးအတိုက်တ6ပါးအပွေတ6ပါးအခန္ဓာ6ပါးဆိုဒီမှာယက်စီအချီနာအချီနှာခေါင်းအချီလျှာအချီကိုယ်အချီမနောဘဝေအချီအတိုက်တ6ပါးဆိုဒီမှာအစင်အတန်အနံအရသာဒိဋ္ဌိဇယဇံတွေးဇယအပွင့်တ6ပါးဆိုဒီမှာရင်စိတ်ကြာစိတ်အာစေစာစေယာနာကောင်းစေတွေးတော်ကြံစီစေဓမ္မနပါလေဆစ်စပါတပြောမယ်နော်ဓာတ်ဆိုတာကသူတော်သူဆောင်လို့ဓာတ်ဓာတ်ဆိုတာသူတော်သူဆောင်လို့ပါလေလေခန္ဓာဆိုတာကပေါင်းစုခန္ဓာဆိုတာကပေါင်းစုအာယတနာကအာယတနာအန္တရာချက်အာယတနာဓာတ်ကသူတော်သူဆောင်ဓာတ်ကပါလေလေအဲ့ဒီတော့တရားတွေပေါ်လာတာမှန်မြန်အချားပါလားခန္ဓာ၅ပါးမှာခန္ဓာ၅ပါးအရှုခံတရားခန္ဓာဘယ်နှပါလဲခန္ဓာ၅ပါးအရောရှုခံတရားခန္ဓာဘယ်နှပါလဲခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုသတော်တို့ဘုန်းတော်ကမပရမတ္ထတရားနဲ့ချိန်ထိုးပြီးပြောရလေရအဲ့တော့ပရမတ္ထသစ္စာပရမတ္ထတရား၄ပါးရှိပရမတ္ထသစ္စာတရားဘယ်နှပါရှိတယ်၄ပါးအလမတ်ပါတော့ဘာလဲဆိုရောစေစေတသိက်ယောနိဗ္ဗာန်ပြောပါလေစေစေတသိက်ပြန်ပြောပါဦးစစ်စစ်တဲ့ရုပ်ဆိုတာလည်းပဲတော်တော်အဲ့ဒီမှာရှုစရာမတ်စရာအာယုန်များကြီးမပေါလားပါလားအဲ့တော့ဒီမှာရှိမယ်နော်တရားလုံးလုံးတဲ့နေရာမှာမဇ္ဈိမပရိပဒအလေအလတ်လမ်းစဉ်ကတောင်းတဲ့ပုဂ္ဂိုလ်တွေဒါတွေကိုအချိန်ကြံကြကြပိုင်ပိုင်နေနေသိစီနားလည်းသဘောပေါက်ထားရမယ်လို့မှတ်ပါနော်အခုလည်းဒီကိုကြီးစုပြုပုံဆက်ဆက်ပုံလေးတွေတော်တော်ကြီးမှာစစ်စစ်တဲ့ရုပ်ဆိုတာတော်တော်ရကပရမတ္ထတရားမံကံလို့သူ့ကိုပြောတာတော့အကျယ်ချစ်တော့ခန္ဓာဘယ်နှပါလဲပါပါဘာမယုံကြည်ခန္ဓာဘယ်နှပါလဲပါပါပရိစ္ဆေဘုပ္ပအလိုရပြောတော့လေခန္ဓာဘယ်နှပါလဲပါပါအလွာအနေနဲ့ပြောဘာအလွာလဲသစ္ဆုတ်ပံအကျိုးတော်ဘာကျိုးတော်လဲသစ္ဆုတ်ပံအကျိုးတော်အဲ့ဒီသစ္ဆုတ်ပံအကျိုးလွာခန္ဓာ၅ပါးရခဲ့တာအလိုလိုလားအကြောင်းတရားကြောင်ပါပါအေးရပြောအလိုလားအကြောင်းတရားကြောင်ပါပါဝိညာဉ်လက်သနာပတ်သက်ဝေဒနာတို့ရဲ့အကြောင်းတရားသည်အဝိဇ္ဇာနဲ့တခါရရေပြောကြည့်နေကြလေဝိဇ္ဇာနဲ့တခါရခ
ခန္ဓာ၅ပါးတည်းယုံတဲ့နှပါးရဲ့အကြောင်းပြကြတော့ယုတ်ပြီးကြောင်းပြပါနှပါးလေနှပါးကြောင်းတရားနှပါးယုတ်ပြီးကြောင်းတရားလေးပါကပါလေကံစေကုဒုအာရနှပါးကြောင်းတရားနှစ်ပါးကပါလေအာယုနဲ့ကြွာနှပါးအဲ့ဒီထဲကပေါ်လာတဲ့ခန္ဓာ၅ပါးယုံတဲ့နှပါးတည်းစိတ်စေတသိက်ယုတ်ဆိုတာတော်တော်ရဲ့အလုံးလုံးပေါ်လာလားအကြောင်းတရားပြပြန်ထားလို့လားအကြောင်းတရားဖြစ်ပြီးပေါ်လာသောကြောင့်စိတ်စီတသိယုတ်မဖောက်မပြန်မကန်တဲ့တရားကိုတိတ်တတဓမ္မလို့ခေါ်တယ်။အလုံးပြောပါလားမလဲ။တိတ်တတဓမ္မအလုံးပြောပါလဲ။တိတ်တတဓမ္မ။နိဗ္ဗာန်ဟာဘယ်သူဖန်ဆင်းထားတာလဲ။နိဗ္ဗာန်ဟာဖန်ဆင်းရှင်လား။ဟုတ်ပါဘူး။တကူရှင်လား။ဟုတ်ပါဘူး။ဓမ္မကြီးရဖန်ဆင်းတာလားဟုတ်ပါဘူးဗျာ38မိန်းကဖန်ဆင်းတာလားဟုတ်ပါဘူးဗျာအဲ့တော့နိဗ္ဗာန်ကတော့တို့ဘယ်သူမှမဖန်ဆင်းမဲ့တရှိသောကြောင့်အတိတ်တဓမ္မဘာဓမ္မလဲအတိတ်တဓမ္မဒီကျမ်းမှာရှင်ပြန်တရားထဲမှာပြောနေတာကဓမ္မဘယ်နှမျိုးလဲဟုတ်ပါဘူးဗျာအာဓမ္မနဲ့ဘာဓမ္မတိက္ကတဓမ္မနဲ့အတိတ်တဓမ္မပြန်ပြောပါဦးတိက္ကတဓမ္မနဲ့အတိတ်ပြန်ပြောပါဦးတိက္ကတဓမ္မနဲ့အတိတ်ပြန်ပြောပါဦးအတိတ်ဓမ္မဆိုတာဘယ်လိုနိဗ္ဗာန်အတ္တကဓမ္မဆိုလေအတ္တကဓမ္မဒီဟူသောနိဗ္ဗာန်ကိုဝိဆံရင်းတဲ့ယောဂီပုဂ္ဂိုလ်တွေနော်ခန္ဓာ၅ပါးကနေရှင်းစုပြုပြီးတော့ယက်ရှိယောက်ျီခံစားရမဲ့နိဗ္ဗာန်ရောက်ခြင်းနဲ့အတ္တကဓမ္မဒီဟူသောနိဗ္ဗာန်ရောက်ခြင်းနဲ့ယောဂီတို့သည်တင်္ကဓဓမ္မဒီဟူသောခန္ဓာရဲ့အဖြစ်ပြက်အရှုခံအချုပ်ညာမသိဘဲနဲ့အတ္တကဓာတ်နိဗ္ဗာန်မြတ်ကိုရနိုင်စရာအကြောင်းအတ္တကဓာရခြင်းတင်္ကဓဓမ္မဒီဟူသောရှုခံအချုပ်ညာတွေပိုင်ပိုင်နဲ့နဲ့သိကြတာကိုမလိုလားလိုလားရေအစုံပံမှာကြိုးစားဖို့မလိုလားလိုလားအဲ့ဒါအတ္တနာငါကမေယတရားလို့အထုတဲ့ယောဂီပုဂ္ဂိုလ်ဆိုတာတဲ့အတိတ်ကိုလည်းမပြန်နဲ့ပြောပါလေလေအတိတ်ကိုလည်းမပြန်နဲ့ဟောနောက်ပြီးတော့အနာဂတ်ကိုလည်းမကြံနဲ့ပြောပါလေလေအနာဂတ်ကိုလည်းမကြံနဲ့ဧတေတေရှုစိတ္တောဧတေတေရှုလေစိတ္တောဧတေရှုအဲ့ဒါမသိတော့တော့လို့ရှာရှုတာပေါ့ဒါတွေမသိတော့နော်တင်တန်းမကြည့်တာတော့ဘာရှုလို့သူများတွေကတရားရှုနေတယ်ဘာလို့လို့မသိဟိုဟာရှုရမလားကောင်းရှုရမလားလက်ရှုရမလားချိန်မကန်ဘူးလက်မကန်ဘူးဆိုတာတင်တန်းမကြည့်လို့ပါတာဘာမကြည့်လို့လဲတင်တန်းမကြည့်ပါနောက်ဘုရားမမြားနေတရားထိုင်မှာဆိုမှအဟိုခန်းတဲ့ကဘာကမခက်ခဲရသေးလို့ဘဝကမလုခဲရသေးလို့ဒါကမလုခဲလို့ဝတ်တယ်လန်တာလို့အလိုက်ရဖုံးမှာအသွင်ထားလို့တရားထိုင်ပြီဆိုတော့မှအပေါ်အမီးမြောင်းလိုက်ဟီပေါက်လိုက်တက်လိုက်ဆင်းလိုက်ရေတောက်လိုက်သိမ်းပေါက်လိုက်အိမ်နာဆင်းလိုက်တရားထိုင်ပြီဆိုပေါ်လာပြီပါဒီကကိစ္စတွေကခက်ဆက်ဆောင်နေတော့ခင်ဗျားတို့ပြောနေတာဟဲ့ဟုတ်လားအလကားနေလို့ရှင်တော့အိမ်နာတော့ကတရားထိုင်တော့အချိန်ပြည့်ပြီတာပဲအဲ15မိနစ်ခြားတစ်ခါတော့တစ်ခေါက်ဆင်းနေအောင်ပေါ့ညင်းတဘောပေါက်သလားဟုတ်ပါဘူးခင်ဗျာစဉ်းစားကြည့်နော်ဘုရားတော်အောင်လို့ဟုတ်လားအဲ့တော့ဖြစ်ပြတဲ့မကိုက်ရွှေရွှေနဲ့ကိုက်နေတဲ့ယောဂီပုဂ္ဂိုလ်က55မိနစ်တည်းနိုင်ဆိုတော့ခဏလေးပဲဟုတ်လားဒီကတည်းက55မိနစ်တည်းနိုင်တာပါလေခဏလေးပါဟုတ်ပါဗျာယောဂီတို့အခုကျတော့ဟိုဓမ္မနယ်နေဆရာဘုရားကျေးဇူးရှင်ဓမ္မနယ်နေဆရာဘုရားခွေကိုပွင့်ပေးတယ်ခုဆိုရင်ယောဂီတို့တရားထုံးလာတာမိနစ်40ကျော်ခဲ့ပါပြီဆိုကျန်တဲ့မိနစ်20ကအခါ40လောက်မျက်လုံးပွင့်ကြည့်ပြီလားခုဆိုရင်ယောဂီတို့တရားထုံးလာတာမိနစ်50ပြည့်ခဲ့ပါပြီဆိုဟုတ်ဘလို့ပြောမလဲခန္ဓာကလိုဖြစ်လာပြီရွှေ့ခြင်းလဲပေါ်တယ်ရွှေ့လာရွှေ့တယ်ရောင်ရောင်မရွှေ့တယ်ရောင်ရောင်ရွှေ့တယ်လဲမဟုတ်မရွှေ့တယ်လဲမဟုတ်ဘလို့ဟောရွှေ့လဲရွှေ့ခြင်းလဲလူမှန်လဲကြောက်သေးတယ်လုံနေမှာလဲညောင်းစတယ်လို့ဘာလို့တော့ပဲပူရီကိုတွတ်လိမ့်အဲ့တော့ရှည်တယ်လေးများကြမ်းသူမဟုတ်တယ်လို့ပဲလုံနေရှည်တယ်လေးများရှက်ရှက်ကြမ်းသူတထိုင်နေတဲ့နေမှာရောက်သွားတယ်မျက်နှာဒီမှာမကြည့်လို့ရှင်အောက်ကခင်မောကခေါ်ဆုံးမွေးဆွဲလုပ်လို့တာတိုင်းပြီအန်တိုနီယောဂီကြောင့်ဘာမှမဟုတ်ခလေးကြောင့်ဟိုတရားတရားရှုမှတ်နေတော့တိုင်းဟိုဟိုဘုန်းကြီးတွေလည်းမာလာတယ်တရားထိုင်ဆိုတော့အကုန်လုံးလည်းကြောက်ရတာပဲတခါကြောင့်တော့တစ်ချက်တစ်ချက်တော့တစ်ချက်ကတစ်စက္ကန့်ကိုတော့အခါ60ဆိုတော့10မိနစ်10မိနစ်ဒီနေ့တက္ကသိုလ်ပြန်ရင်လည်းမနေ့အဲခါပေါင်းများစွာလောက်ကျတော့အောက်ကခင်မုံများသွားကြည့်အမွေးကိုမရှိဘူးကွာပြအချို့ယောဂီကျတော့တရားထိုင်တော့တဲ့တဲ့ထိုင်တော့မဟုတ်စောင်းစောင်းထိုင်ဟိုဟိုဟိုကြောက်တောင်ယောဂီတွေမန်းလေးမှလည်းကြောက်နေပြီနော်ဘုန်းကြီးတို့အခုဟိုတရားထိုင်တော့ဆိုဘယ်လိုထိုင်လဲဆိုယောဂီကလည်းလို့တဲ့ဘာစစ်ဘူးနဲ့ထိုင်တယ်ဟာတဖက်ကယောဂီကဒီလိုလဲတော့ညောင်းတဲ့ခါကျတော့ပံကိုလည်းလက်ထောက်တာပြီ
ွားမရှိတော့ဘူးနော်အဲ့ဒါကကျွန်တော်ဒီလိုလေးဖြစ်တယ်ကြောင်နဲ့ကြောင်တိုက်တာမှမတိုက်ဘူးဘာမှမကြည့်တိုက်စမ်းမှဒီယောဂီနဲ့ရောက်မှာဘာမှမကြည့်အာလုံးကြီးဆိုအောင်တိုက်စမ်းမှတိုက်ခံပြီးကျတော့တော်တော်မဟုတ်တော့ဘူးပဲဟိုးဒါပါရောအာလုံးကဘုံတော်ကျေးဇူးဆရာတော်ဗျာယောဂီတွေကိုတရားစစ်၅ရောက်တယ်၅ရောက်တယ်တရားစစ်ညဆိုလို့ရှင်เนาะဘာလို့ဘုံဘုံအလုံးအတန်ရှုပ်ဘုံဘုံဗျာအရင်ပြန်မှန်းနေဘုံလို့ဆရာတော်เนาะယောဂီတို့ဖြစ်တဲ့အတိုင်းတက်ကို၄ချိန်၅ချိန်ဟောနေရတယ်ဆရာတော်เนาะအဲ့တော့အလုံးဝမ်းဝမ်းပြီးသာသနာပြုဖို့မလိုလားလိုလားပါဗျာယောဂီတို့တည်စေခြင်းတက်စေခြင်းလို့ဆရာတော်ဗျာပြန်မှန်းခံမိတော့လုံးလုံးယောဂီကနားလဲရမယ်เนาะအဲ့တော့ကျန်တယ်မှာအမယောအောင်းလုံးကဟိုတရားစစ်တော့မဲဆိုယောဂီတွေကဟိုယောဂီတိတ်အောင်ကြောက်တယ်ယောဂီကြီးတွေကအဲ့မှာ session နေရကမာလေးတယောက်ပါလာတယ်တဲ့လူတွေကတရားစစ်မယ်ဆိုတော့ဟိုတိုးတိုးဟာဆိုတော့ဟိုရှုနေမှတ်တယ်တော့မတ်ချင်မှတ်ပြီးဘုန်းကြီးတရားစစ်ပြီးတော့အယောက်တော့မမအလွယ်လွယ်ချော်ချော်တွေကြီးချေတာအဲ့ဒါကအဲ့ဒီရဲ့ session နေရကလေးမလေးရဲ့လဲရောက်လာတော့သူများတွေကတရားစစ်တော့ဒူးတွေတုံကြောက်တော့ဗောသူကတော့ခတ်တီတီပဲဘုန်းကြီးတရားစစ်လို့ပြောတယ်တော့ဘယ်သူမှမကြည့်အဲ့ဆရာတော့မေးတယ်သူအမေကြီးတရားထိုင်လာအစီအပြေလားဒီမှာလေဘုန်းဘုန်းဗျာသူတဏတရားတဏ္ဍာရီထိုင်လာအချိန်နေမလို့လဲအမလေးဘုန်းဘုန်းရဲ့တဏ္ဍာရီများအစ်စီပဲတပြည့်ဟုတ်လားအဲ့ဒီကဘလို့ထိုင်လိုက်တာလဲအဲ့လေဘုံဘုံရဲ့တဏ္ဍာရီများတဲ့နေတုနှစ်ခါလောက်တွေ့ပြက်ရောတယ်အရှုံကန်နဲ့အရှုံညာကိုက်နေလဲပေါ့ဗျာနေတုနဲ့တွေ့တယ်သူကစဉ်းစားတယ်နော်အကြောင်းမလို့တော်တော်တန်တရာမချက်ရောလားချက်လားပြီးတော့ကျန်စီလာတော့လေပြိတ္တာနော်အဲ့တော့ဒီမှာစိတ်စစ်တဲ့ရုပ်ဆိုတဲ့အတ္တတေကတဓမ္မတဲ့မှာအဲ့တော့ရှုစရာမက်စရာတွေးတောစရာကျန်စီစရာအာယုန်တွေမလောင်လားလားပါပါပါကျွန်တော်တို့နော်မျက်စိအချီနားအချီနှာခေါင်းအချီလျှာအချီကိုယ်အချီမနှောမဝင်အချီဆိုတာအချီဆိုတာဒီလိုပဲတော်တော်မျက်လုံးရှိတိုင်းမြင်တယ်လို့ခေါ်ပါပါပါရှုမျက်လုံးရှိပြီးကြောင်တော့မနေအများကြီးရှုကြားဖို့လေတော်တော်အမေနဲ့တပီးလာတာအမေမမြုံတပီးပဲမြင်တယ်ဆိုတာလေအဲ့ဒါကြောင်တော့ခေါ်တယ်ที่ดีว่ากว่าแล่นนะไอ้ชั่วตรองนี่ฉี่ดิอ่ะล่ะเมียล่ะไอ้ชั่วตรองนี่มะแน่ซะรู้สิกูไอ้มาทีวีก็หนีไปแล้วมาตะย้าขวยสุบ่พ่นล่ะพ่นล่ะพ่นมาดิแล้วก็บ่พ่นล่ะพ่นล่ะดิพ่นมาเลยอ่ะคาดิจาจ้าติเฉ่จ้าติเฉ่ก็มาเนี่ยนายเสียแล้วงาไม่ได้จ้าเนาะจ้าติเฉ่ไม่จ้าติเฉ่หรอกเนี่ยอะรู้เลยณรงค์เต็มหมดไม่ใช่หรอกဟုတ်လားဆိုအိမ်ချင်းမှာတော့မလေးဘုန်းကြီးတွေခင်ဗျားတို့ရွတ်လိုက်ရတာရကန်နေမှာတော့ရကန်နေမှာတန်တန်ဒီပိုင်တဲ့ပကြီးဆက်တော့အကြောက်အောင်တော့ဖွင့်တာအိမ်နောက်မှာလင်မယားတစ်ချင်းချင်းတက်ဟုတ်လားခုနမိုးလေးကမိုးချိုးတော်တော်ကုသနာကုသဘုရားများနေပြီအကုသနာအဲ့တော့တို့ရေခါလေးမျက်လုံးကကြည့်တယ်မမြင်ဘူးဆိုတာမြင်စိတ်ပေါ်တယ်ဆိုတော့ကနော်မျက်လုံးရဲ့အစင်းရဲ့အလင်းရဲ့နှလုံးသွင်းမှုအဲ့လေမျက်လုံးရဲ့အစင်းရဲ့အလင်းရဲ့နှလုံးသွင်းမှုအဲ့ဒီလေးချက်ဆုံးမှမြင်စိတ်ပေါ်လာဟုတ်လားတချို့မျက်လုံးပါလေမြင်လားမြင်ပါဗျာနားပါလေကြားလားကြားပါဗျာကြောက်ကြောက်ပြန်စွာတာပြောတာလေဟုတ်လားခါလေးတော်တော်တွေတရားဟောနေတာမှခါလေးတရားတန်တွေကတချို့ချို့လွတ်သွားတယ်အဲ့လိုလေဆိုတော်တော်တွေနော်မြင်စိတ်ကြားနေတဲ့နေသားတွေညာနာကောင်းတွေတွေးတောကြံစီစိတ်ကလွတ်လွတ်သွားတာလေဟုတ်လားအဲ့တော့အဲ့ဒီသဘောလေးတော်တော်တို့ဘုန်းကြီးတို့ကမပေါလားပေါ်လားပေါ်လားဒါမှန်နှမတရားလားရှုစရာရှုစရာပါရုပ်ကတော့ရှုစရာမတ်စရာအနေနဲ့သူကကြီးစုပြုပေးဖို့ပေါ်လာတာဘာပြပေးပေါ်လာလဲအတော်တော်ညစီအကြည်နားအကြည်နှာခေါင်းအကြည်လျှာအကြည်ကိုယ်အကြည်မနောဘဝင်အကြည်စိတ်ကြည်လို့ပြောတယ်နော်မနောဘဝင်ကြည်လို့ပြောရတယ်ပြီးတဲ့ခါကျတော့အခန္ဓာဘယ်နှပါလဲအဲ့ဒါလေအစင်အတန်အနဲ့အရာတာတွေ့ထိစရာကြံပေးစရာပြန်ပြောအဲ့ဒီအစင်းတန်နဲ့ရတာပြည့်စုံစရာကြံလို့စရာလေအာယုံတော်လို့အဲ့ဒီထဲကနေမှယောဂီတို့ဘုရားငြင်းစိတ်ကြားနေနန္ဒီစားနေညာနာကောင်းစိတ်ပြီးပေါ်လာပြီဟုတ်ပြီနော်အဲ့တော့ပေါ်လာပြီသူကအရှုခံအနေနဲ့မသိတော့ဘာလာလဲဆိုရှင်းတတ်တော်လောဘရှင်းတတ်တော်ဘာလဲလောဘတက်တဲ့အရှုခံအနေနဲ့ပေါ်တယ်ငြင်းစိတ်ကြားနေနန္ဒီစားကတည်းက38ပါအခန်းထဲ6ပါတည်းက6ပါဖွင့်တဲ့6ပါပေါ်လာတော့မှရရှုစရာအရှုခံပေါ်လာတော့ကဘာလဲလဲအဲ့ဒါကိုမသိတော့ထက်စင်ပေါ်လာတဲ့တော်တော်ကြီးလိုချင်တော့လောဘအလောအလောပြောလိုချင်တော့လောဘမလိုချင်တော့လောဘလောဘတလဲလောဘအဲ့ဒီနှစ်ခုလွတ်တော့မောဟတလဲပေါ်လာတယ်မနှမအရှုကံပေါ်အရှုကံစင်အရှုကံပေါ်ကစင်လဲအဲ့ဒါမှမနဲ့လိုက်ညင်းနဲ့လိုက်ညံစောပါညံလဲအရှုညံညံစောပါညံလဲပေါ်လာတယ်မနှမအချားလာပြုပြင်လို့ပေါ်လာလားပြုပြင်လို့ပေါ်လာဗျာဟဲ့လွာတယ်မှာသစ္ဆုတ်ပံအကျိုးတော့
ဘယ်လိုလဲမလဲပရိသတ်သုံးပတ်တင်တန်းနဲ့အရှုခံအရှုဉာဏ်တင်တန်းနှစ်ခုလုံးတွေ့တာဟုတ်ပြီနော်ပရိသတ်သုံးပတ်တင်တန်းအရှုခံအရှုဉာဏ်တင်တန်းပြောပါလေရှိကံဖြစ်ပြတ်ဟာပြောတော့လွယ်တယ်မမြင်ဖြစ်ပြတ်ဘူးလေအဲ့တော့ရှိကံဖြစ်ပြတ်နောက်ကမဲ့ရှိကံရှိကံနောက်ကအရှုဉဏ်ဖြစ်အောင်ကိုယ်တိုင်ကဝါယမဆိုင်ကြိုးစားဖို့မလိုလားလို့လားအဲ့တော့သတိထားဝရိယဆိုင်ပညာနဲ့ကြည့်ဆိုမပါလားပါလားအဲ့တော့ရှိကံအရှုကံနောက်ကအရှုဉဏ်ဉာဏ်စိတ်ကြားလိုက်နိုင်နေစားသိဉာဏ်ကောင်းစေပြတော်ကြံစီစိတ်ဓာတ်28ပါသူတဘောသူဆောင်တဲ့သဘောတွေကိုတစ္ဆာမသိရင်ကျင့်တတ်တော့ပါလိမ့်မယ်လောဘမကျင့်တတ်တော့လောဘကျင့်တတ်တာလည်းမဟုတ်မကျင့်တတ်တာလည်းမဟုတ်တော့မောဟဒေါသဒေါသမောဟဘယ်ချိန်လာနေတာလဲတရားထိုင်နေတဲ့ပေါ်တယ်ဘယ်ချိန်ပေါ်လာလဲတရားထိုင်နေတော့ပါဗျာဒါနဲ့ကမကိုက်ရင်အရှုခံနဲ့အရှုဉာဏ်မကိုက်အားလုံးပြောပါနဲ့မကိုက်လေတရားထိုင်နေတော့ပါတော့တွေစက်တူရေးဖြစ်နေမဖြစ်စင်နဲ့စက်တူရေးတွေကတင်လိုက်မတော်လတ်တာလားစက်တူရေးယောဂီတွေဖြစ်စင်နဲ့ယောဂီတို့ခန္ဓာမယဘာသစ္စာဖြစ်ရဘူးလားအစက်တူရေးပေါ်တယ်တကယ်ခန္ဓာတွေးဖြစ်ဖို့မလိုလားလို့လားဒါကြောင့်မလို့ဒီကနေ့ဓမ္မနပါလေဘယ်နှခုလွားလဲတကယ်ခန္ဓာညောင်းကြည့်တော့ငါ့ကောင်ကငါ့ဥစ္စာလောဘဒေါသမောဟကိလေသာတွေဘယ်အရာပဲပေါ်လာပေါ်လာရဲရလားရှိကဖြစ်ပြဲရှိပြီးပြတဲ့တော့ဘာသစ္စာသိတဲ့ဉာဏ်ကနိုင်နိုင်ပြီဆိုတော့လောဘဒေါသမောဟတဏမာနဒိဋ္ဌိပေါ်လာတဲ့ကိလေသာတရားတွေကအပယ်လေးပါးကိုကြီးစုပြုမဲ့နေရာကနေပြီးတော့အရှုခံနဲ့ရှုဉာဏ်ကပ်လိုက်တဲ့တော့သရဝန်တို့အတ္တင်္ဂတာတဲ့နိဗ္ဗာန်မျက်စီလို့မရဘဲနေမှလားရမှာလားရမှာပါရမယ်ဆိုတော့ဘယ်သူကိုယ်တိုင်ကြိုးစားမှလဲဘယ်သူကအတိတ်ကြောင်းလွန်မှလဲကြိုးစားလို့ရပါမလားမရပါဘူးမရသေးတဲ့အနာဂတ်အကျိုးလွန်မှလဲကြိုးစားလို့ရပါမလားမရပါဘူးဘယ်ပုံဉာဏ်ရောက်လို့ရမလဲခန္ဓာပုံဉာဏ်ဆိုတော့ကဲခန္ဓာရှိဖြစ်ပြပါသစ္စာသိတဲ့ဉာဏ်ကသိပါတယ်ကိလေသာတွေကနောက်ခန္ဓာမလာတာကသစ္စာပဲချက်သစ္စာလေးချက်ကြိုက်တော့ခန္ဓာပေါ်မှာရောက်တော့ငါကငါငါဥစ္စာဆိုတော့တဏမာနဒိဋ္ဌိကိလေသာတွေကပန်းနေတယ်များမပါဝဲနေမှာလားပန်းမှာလားခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောင်းမှာဘယ်လိုရောက်ဒိဋ္ဌိနဲ့ရောက်ခြင်းနဲ့ပုဂ္ဂိုလ်များကအလွာလေးခုတွေကနေပြီးတော့မှပစ္စုပန်အကြောင်းလွာအကျိုးလွာတွေကနေပြီးတော့မှနော်အာယရဏ28ပါ38ပါအရှုခံရှုဉာဏ်ဖြစ်ပြမဲ့ကတ်ကိုကျင့်စဉ်ကြိုးကိုပေါ်မြန်အထုတ်နိုင်ကြပါစေလို့တိုက်တွန်းနေတယ်နိုင်စေလို့ကြောကြောင်းဆိုဗျာအလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းဟာရနှလုံးအိမ်ကျင့်တဲ့ရှင်ခြင်းအပေါင်းနဲ့ပြည့်စုံပြီးဤဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်တို့ပုဂ္ဂိုလ်များတရောင်းယရနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေဗျာ